ကပိလဝတ်နဲ့ဒေဝတဟတိုင်းပြည်နှစ်ခုရဲ့နယ်နိမိတ်ကိုဖျက်ဆီးစီးဆင်းနေတဲ့ရောဟိနေမြကန်းနှစ်ဖူးမှာဘယ်တော့မှမမြင်ဘူးလောက်အောင်ခမ်းနားထဲဝါလှတဲ့မင်္ဂလာမန္တကြီးတစ်ခုကိုတည်ဆောက်ထားခဲ့ပါတယ်။အိုးမေတော်ကြီးဖေဟာဒါအရင်ရှိပါလျက်နဲ့တော့လောကသုံးပါးရဲ့အကျိုးကျေးဇူးအတွက်အရေးကြီးပုဂ္ဂိုလ်ကြီးကိုပြုစုပျိုးထောင်ပေးခဲ့တဲ့မေတော်ကြီးဒီတဲ့နောက်မှာမြတ်စွာဘုရားရှင်ကထလောအာနန္ဒာကျေးဇူးရှင်မိတွေတော်အတွက်ဇာဗနာကိုငါဘုရားကိုယ်တော်တိုင်ရှေ့ဆောင်၍ပြုလုပ်တော်မူမည်ဆိုပြီးတော့မိန့်ကြားတော်မူလိုက်ပါတယ်။အဲဒီလိုနဲ့ပဲမိတွေတော်မဟာပဇာပတိဂေါတမီရဲ့ဇာဗနာအခမ်းအနားကြီးကသာသနာသမိုင်းမှာဘယ်တော့မှမမြင်ဘူးလောက်အောင်ကြီးကျယ်ခမ်းနားစွာနဲ့ကျင်းပခဲ့ကြပါတယ်။မင်္ဂလာပါခင်ဗျာ။ဘုရားရဲ့ဘဝဆိုတဲ့ YouTube Channel လေးကနေပြီးကျွန်တော်ရဲ့ဓမ္မမိတ်ဆွေများကိုဝမ်းမြောက်ဝမ်းသာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ကျွန်တော်တင်ဆက်ပေးမှာကတော့ဘုရားဘာသာရဲ့သမိုင်းမှာသူမရှိခဲ့ရင်ဘုရားဘာသာဆိုတာမဖြစ်လာနိုင်ဘူးလို့အဲဒီလိုပြောလို့ရအောင်အရေးပါအရာရောက်ခဲ့တယ်လို့ရာဇဝင်အထက်ထက်မှာဂုံသတင်းကြီးခဲ့တဲ့မြတ်စွာဘုရားရဲ့မိတွေတော်မဟာပဇာပတိဂေါတမီအကြောင်းပဲဖြစ်ပါတယ်။မိတွေတော်ကြီးရဲ့အကြောင်းကိုပြောဖို့ရေးဖို့အတွက်ကဟိုတစဒီတစပြောရင်လဲမိတွေတော်ကြီးရဲ့ကြီးကျယ်ခမ်းနားတဲ့သာသနာအတွက်ကြိုးစားမှုတွေကအရာမထင်ခဲ့တယ်လို့တထိုင်တည်းနဲ့အပြည့်စုံပြောဖို့ကလည်းမဖြစ်နိုင်ဘူးမှတ်လား။ဒါကြောင့်ကျန်ကိုကျန်ကအခိုင်အမာနဲ့အဓိကကြားတဲ့အခန်းတွေကိုစူးစီးပြီးကျွန်တော်ညံမိသလောက်ဘုရားရှင်နဲ့အတူမိတွေတော်ကြီးဂေါတမီကိုအခုဗီဒီယိုလေးနဲ့ပူဇော်လိုက်ပါတယ်ခင်ဗျာ။ဒါကြောင့်မို့ကျွန်တော်ရဲ့မိတ်ဆွေများအနေနဲ့လည်းဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်လို့မေတ္တာရက်ခံပါစေနော်။ကဲကျွန်တော်တို့အတူတူမိတွေတော်ကြီးကိုပူဇော်လိုက်ကြရအောင်ပါ။ရှေးဟောင်းမြစီမဒေသရဲ့အရှိမြောက်ဘက်တနေရာယောဟိနီမြစ်ကြီးကိုအခြေပြုပြီးစိန်လန်းဆိုပြနေတဲ့တိုင်းပြည်ငယ်တစ်ခုကအေဂျင့်ထဲဝါစွာတည်ရှိနေခဲ့ပါတယ်။အဲဒီတိုင်းပြည်ကြီးကရာဇဝင်ထဲမှာဂုံသတင်းကြီးခဲ့တဲ့တိုင်းပြည်ကြီးတစ်ခုဆိုရင်လည်းမမှားပါဘူး။ရောမဆုံးတဲ့လယ်ကွင်းပြင်တွေအေဂျင့်တာယာတဲ့ဒေါတောင်ရိပ်တွေနဲ့အတူယူသားကြိုးစားမှုအပြည့်နဲ့ကောလိယမျိုးနွယ်တွေနေထိုင်ကြတဲ့ကောလိယတိုင်းဒေဝတဟမျိုးတော်ကြီးပါပဲ။အဲဒီတိုင်းပြည်ကြီးမှာနေထိုင်ကြတဲ့ကောလိယအမျိုးနွယ်တွေကမိမိတို့ရဲ့မျိုးရိုးကုန်းကိုအလွန်တန်ဖိုးထားမြတ်နိုးကြတဲ့သူတွေလည်းဖြစ်ကြပါတယ်။သူတို့ကသစ္စာတရားကိုလက်ကင်ထားပြီးကြည်ဖြောင့်မတ်ကြတယ်လို့လုံလဝေးရကြီးမားပြီးကိုယ်ပိုင်အစွမ်းအစနဲ့ယက်တီလိုစိတ်တွေကလည်းအမတန်ပြင်းထန်ကြပါတယ်။အဲဒီလိုမျိုးမာနနဲ့ဂုဏ်သိက္ခာကိုမြတ်နိုးကြတဲ့ကောလိယအမျိုးနွယ်တို့ရဲ့အရှင်သခင်ဒေဝတဟပြည့်ရှင်အဇနမင်းကြီးကလည်းတရားနီလန်ကြစွာနဲ့အုပ်စိုးလျက်ရှိခဲ့ပါတယ်။အဲဒီလိုမျိုးဂုဏ်သတင်းကြော်ကြားတဲ့တိုင်းပြည်ကြီးရဲ့ရွှေနန်းတော်ထက်မှာတိုင်းပြည်ရဲ့ကြက်သေးကိုပိုမိုတိုးစေတဲ့ယတနာနှစ်ပါးကလည်းအတောက်ပါဆုံးထုံးလင်းနေခဲ့ပြန်ပါတယ်။အဲဒါကတော့အဇနမင်းကြီးရဲ့သမီးတော်တွေဖြစ်ကြတဲ့ဒေကြီးမဟာမာယာနဲ့မဟာပဇာပတိဂေါတမီဆိုတဲ့မင်းသမီးနှစ်ပါးပါပဲ။သူတို့ညီမနှစ်ဦးရဲ့အလှကုန်သတင်းကဒေဝတဟတိုင်းပြည်ကြီးကိုတောင်ကျော်လွန်ပြီးအိမ်နီးချင်းတိုင်းပြည်တွေအထိတောင်ငွေပြန်ကြိုင်လန်ခဲ့ပါတယ်။အမတော်မာယာဒေဝီရဲ့အလှကဒီငြိမ်အေးချမ်းတဲ့လပြည့်ဝန်းနဲ့တူပြီးသူမရဲ့မျက်နှာတော်ထက်မှာဘိယုနာတရားနဲ့မေတ္တာဓာတ်တွေကအစဉ်ကိန်းဝှလျက်ရှိနေခဲ့ပါတယ်။သူမရဲ့အကြည့်တစ်ချက်အပြုံးတစ်ချက်ကမြင်ရတဲ့သူတိုင်းကိုရည်နူးအေးချမ်းစေနိုင်တဲ့အစွမ်းရှိတယ်လို့တောင်ဆိုစမှတ်ပြုကြပါတယ်။အဲဒီလိုပဲသူမရဲ့ညီမတော်ဂေါတမီရဲ့အလှကလန်းဆန်းစွာပွင့်ဖူးနေတဲ့ဗရုံမာကြာပန်းတပွင့်လိုမျိုးရွှင်လန်းတက်ကြောစွာနဲ့တန့်စင်ကြည်လင်နှုတ်ပြနေခဲ့ပါတယ်။သူမရဲ့မျက်ဝန်းတွေထဲမှာအမတော်အပေါ်လေးစားချစ်ခင်မှုနဲ့အတူအတိညာပညာတွေကတလက်လက်တောက်ပနေခဲ့ပါတယ်။ဒါအပြင်သူမတို့နှစ်ဦးလုံးကရုပ်ဆင်းအင်္ဂါ၌သာလှပကြတာမဟုတ်ဘဲအမျိုးသမီးတွေတက်အပ်တဲ့အိမ်တွင်းမှုပညာအမှုပညာနဲ့စီမံခန့်ခွဲမှုအတတ်ပညာတွေမှာလည်းထူးချွန်ပြောင်မြောက်ကြတဲ့သူတွေပဲဖြစ်ကြပါတယ်။ဒါပေမဲ့အဲ့ဒီအရာအလုံးထက်လူတိုင်းကချီးကျူးမဆုံးဖြစ်ရတဲ့အကြောင်းကတော့သူတို့ညီမနှစ်ဦးစလုံးရဲ့တဦးပေါ်တဦးထားရှိတဲ့ချစ်ခင်ကျင်နာမှုတွေပဲဖြစ်ကြပါတယ်။သူတို့နှစ်ယောက်ကတပင်ထဲမှာအတူရှင်တွဲဖူးပွင့်နေကြတဲ့ပန်းကလေးနှစ်ပွင့်လိုပါပဲ။အမတော်မာယာကညီမလေးအတွက်အာကိုရာအရေးအာဝါဒဖြစ်ခဲ့တယ်လို့ညီမတော်ဂေါတမီကလည်းအမတော်ကိုအရေးတကြီးကြီးနဲ့မခွဲမခွာတလေးတစားရှိလာပါတယ်။ဘယ်အချိန်ကမဆိုသူမတို့နှစ်ဦးရှိနေကြတဲ့ပတ်ဝန်းကျင်ကကြည်နူးဝယ်မြတ်တာဓာတ်တွေနဲ့သာ
လွှမ်းခြုံနေတတ်ကြပါတယ်။သူတို့နှစ်ဦးစလုံးရဲ့ကြားမှာမနာလိုဝင်တိုစိတ်တွေအပြိုင်ဆိုင်စိတ်တွေဆိုတာဇိုးစင်းမြတောင်မရှိခဲ့ပါဘူး။အမတော်ကညီမတော်ကိုအမြဲဦးစားပေးတတ်တယ်လို့ညီမတော်ကလည်းအမတော်ရဲ့စကားကိုနားထောင်ပြီးတော့တိတ်တက်လိမ်မာတဲ့ညီမငယ်တယောက်အဖြစ်သာနေထိုင်ခဲ့ကြပါတယ်။အဲ့ဒီအကြောင်းအရာတွေထပ်ပိုစိတ်ဝင်စားစရာကောင်းပြီးဂုံတရင်မှုပြန့်စေတဲ့အကြောင်းရင်းတစ်ခုကလည်းထပ်မံရှိနေခဲ့ပါသေးတယ်။တိုင်းပြည်တဲကပညာရှိပုံနာကြီးတွေကဒီမင်းသမီးနှစ်ပါးကတာမန်မင်းသမီးတွေမဟုတ်ကြဘူး။သူတို့ကလောကအတွက်အလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်ထူးပုဂ္ဂိုလ်မြတ်တွေကိုပွားမြင်မွေးမြူပေးမဲ့ကံစားတာရှင်တွေဖြစ်ကြတယ်ဆိုပြီးတော့အခိုင်အမာဟောကြားခဲ့တဲ့အကြောင်းပါပဲ။အဲဒီလိုနဲ့ဒေဝတဟတိုင်းပြည်ကြီးကဇန်ရီစဘာပေါ်များကျေဝါချင်းကြောင့်သာမကအလှကုန်ပညာကုန်နဲ့ပြည့်စုံပြီးတဦးနဲ့တဦးအသက်ပမာချစ်ခင်ကျင်နာကြတဲ့သမီးရတနာနှစ်ပါးကိုပိုင်ဆိုင်ထားတာကြောင့်မြစ်စီမဒေသမှာဂုံတရင်မှွေးပြန်နေခဲ့ပါတော့တယ်။အဲဒီလိုကြော်ကြားလှတဲ့ဒေဝတဟတိုင်းပြည်ကြီးရဲ့အနောက်ဘက်ယောဟိနီမြစ်ရဲ့တစ်ဖက်ကမ်းမှာတော့ဒေဝတဟတိုင်းပြည်ထက်တောင်ဘုံတကုတ်အရှိန်ဝါတွေနဲ့တောက်ပနေတဲ့တိုင်းပြည်ကြီးတစ်ခုကဝင်းဝင်းကြောကြားတည်ရှိနေခဲ့ပါတယ်။အဲဒီတိုင်းပြည်ကြီးကအခြားမဟုတ်ပါဘူး။အလွန်တရာစီကားလှပြီးဘုံတကုတ်အာနုဘော်ကြီးကျယ်ခမ်းနားတဲ့ကပိလဝတ်တိုင်းပြည်ကြီးပါပဲ။ဒီမဝနာတောင်တန်းကြီးကိုနောက်ခံပြုထားတဲ့ကပိလဝတ်တိုင်းပြည်ကြီးကဒေဝတဟတိုင်းပြည်ရဲ့အေဂျင့်တာယာမှုနဲ့မတူပဲခံညာထေဝါလှပြီးတကူဩဇာအာဏာကလည်းအလွန်ကြီးမားလှပါတယ်။မြို့တော်ကြီးရဲ့ရွှေတိုက်တကားတွေမြင့်မားတဲ့မြို့ရိုးတွေနဲ့အတူစနစ်တကျလေ့ကျင့်ထားတဲ့စစ်သည်ရဲမတ်တွေကလည်းတိုင်းပြည်ကြီးရဲ့အင်အားကိုဖွင့်လှစ်ပြနေတယ်လို့ပါပဲ။အဲ့ဒီတိုင်းပြည်ကြီးမှာနေထိုင်ကြတဲ့သူတွေကငါတို့ကနေမင်းကြီးရဲ့အမျိုးအနွယ်ဥက္ကာကမင်းကြီးရဲ့သားတော်မြေးတော်တွေဆိုပြီးမိမိတို့ကိုအစဉ်အမြဲဂုံယူကြွေးကြော်လေးရှိကြတဲ့တာဂီဝင်မျိုးတွေနေထိုင်ကြပါတယ်။အဲ့ဒီတာဂီဝင်မင်းမျိုးနွယ်တွေဖြစ်တဲ့တုတ်တနာမင်းကြီးကဘုံတကူအာနုဘော်နဲ့အတူအုပ်စိုးလျက်ရှိကြပါတယ်။အမှန်တကယ်တော့အဲ့ဒီလိုမျိုးတွေဘုံတကူနဲ့ဂုံမာနာချင်းကွာခြားပုံရနေခဲ့ပေမဲ့ကပိလဝတ်ဘီကတာဂီဝင်မင်းမျိုးတွေနဲ့ဒေဝတဟဘီကကောလိယမင်းမျိုးတွေကအမှန်စစ်ဆင့်အားဖြင့်အရင်ကံဘုံမျိုးနယ်တစ်ခုတည်းကဆင်းသက်လာကြတဲ့သွေးချင်းညီနောင်တွေပဲဖြစ်ကြပါတယ်။အမှန်တကယ်တော့အဲ့ဒီမင်းမျိုးနှစ်နွယ်စလုံးရဲ့ဘိုးဘေးကဥက္ကာကမင်းကြီးတစ်ပါးတည်းပါပဲ။ဥက္ကာကမင်းကြီးရဲ့သားတော်သမီးတော်တွေကအကြောင်းမညီညွတ်လို့တိုင်းပြည်ကနေထွက်ခွာခဲ့ကြရပါတယ်။အဲ့ဒီနောက်မှာတော့သူတို့ကဟိမဝနာတောင်ကြီးကကပိလရတေကြီးရဲ့ကျောင်းသင်ခန်းနေရာဟောင်းမှာမြို့တစ်တစ်မြို့ကိုတီထောင်ပြီးနေထိုင်ခဲ့ကြပါတယ်။သူတို့ကမိမိရဲ့မျိုးနွယ်တန့်စင်မှုကိုထိမ့်သိမ့်ခြင်းတဲ့အတွက်အချင်းချင်းပဲပြန်လဲထိမ့်မြလက်ထပ်ခဲ့ကြပါတယ်။အဲ့ဒီလိုမျိုးကိုယ်ပိုင်အစွမ်းအစနဲ့နိုင်ငံတီထောင်နိုင်ခဲ့ကြလို့သူတို့ကိုတာဂီယမိမိတို့ကိုယ်တိုင်စွမ်းဆောင်နိုင်တဲ့လူတွေဆိုပြီးတော့ခေါ်တင်ခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒီမင်းသားမင်းသမီးတွေထဲမှာမှကံမကောင်းစွာနဲ့နူနာယောဂဆွဲကပ်ခဲ့လို့တောထဲမှာတကူတည်းတောရောက်နေထိုင်ခဲ့ရတဲ့ပီယာဆိုတဲ့သမီးတော်တစ်ပါးကလည်းရှိခဲ့ပါတယ်။ဒီနေ့မှာတော့သူမကဘာနဒီပြစ်ရှင်ယာမမင်းနဲ့တွေ့ဆုံပြီးယောဂါတွေပျောက်ကင်းသွားခဲ့တဲ့အတွက်အိမ်တော်ပြုခဲ့ကြပါတယ်။အဲဒီနောက်သူတို့နှစ်ဦးကနေဆင်းသက်လာတဲ့မျိုးဆက်တွေကကောလာလို့ခေါ်တဲ့တစ်ပင်ကြီးတစ်ပင်ရဲ့အောက်မှာမြို့ပြကိုစတင်တီထောင်ခဲ့ကြတာမို့သူတို့ကိုကောလိယမျိုးနွယ်တွေဆိုပြီးတော့ခေါ်တွင်ခဲ့ကြတာပဲဖြစ်ပါတယ်။အဲဒီလိုမျိုးဇင်းမြစ်တွေကြောင့်ယောဟိနီမြစ်ကြီးကသာခြားနာထားခဲ့ပေမဲ့မြစ်ရဲ့တစ်ဖက်တစ်ချက်စီမှာရှိကြတဲ့တိုင်းပြည်နှစ်ခုကမင်းမျိုးတွေကတော့မျိုးနွယ်တစ်ခုတည်းကနေဆင်းသက်လာကြတဲ့သွေးရင်သားရင်ညီကိုမောင်နှမတွေပဲဖြစ်နေကြပါတယ်။ဒါကြောင့်မို့လို့ပဲသူတို့ကမိမိတို့ရဲ့သွေးသားတန့်စင်မှုကိုအလေးထားပြီးအချင်းချင်းပဲပြန်လဲထိမ့်မြလက်ထက်တဲ့ဓလေ့ကိုကျင့်သုံးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာ။အနေသောနနခင်းမှာတော့ဒေဝဒဟပြည့်ရှင်အစနမင်းကြီးကဦးမတ်တွေနဲ့အတူနန်းတော်ညီလာခံမှာစံမြန်းနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကပိလဝတ်ဘီကတစိတ်တော်ကောင်းဆွတ်ထားတဲ့တော်ဝင်တန်တမန်အဖွဲ့တစ်ဖွဲ့ကရောက်ရှိလာခဲ့ပါတယ်။အဲ့ဒီတာဂီဝင်တန်တမန်တွေကနန်းတော်ထဲကိုရိုသေကျိုးနွန်စွာဝင်ရောက်လာကြပြီးအစနမင်းကြီးကိုဥညွတ်အယိုသေးပေးကြပါတယ်။ပြီးတဲ့နောက်မှာတော့တန်အဖွဲ့ကိုဥဆောင်လာတဲ့သူကလေးနက်တဲ့လေတံနဲ့အခုလိုမျိုးရှောက်တင်လိုက်ပါတော့တယ်။ဘုံတော်ကြီးလာတော့ရှင်မင်းကြီးဖေဟာကျွန်ုပ်တို့ရဲ့တာဂီဝင်မင်းမျိုးနဲ့အရှင်မင်းကြီးရဲ့ကောလိယမင်းမျိုးတွေက
မြစ်တစင်းသာချပြီးသွေးသားတော်ဆက်ကြတဲ့ဆွေမျိုးရင်းချာတွေဖြစ်ကြတာကိုအရှင်မင်းကြီးလည်းအသိပဲဖြစ်ပါတယ်ဗျာကျွန်တော်တို့နှစ်ပြည်တော်ရဲ့ချစ်ကြည်ရေးကရှေးဘိုးဘေးပြည်ပင်တွေရဲ့လက်ထက်ကလေးကဒီမဲ့ခိုင်မာခဲ့တာပါပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ရောက်ရှိလာတာကတော့အဲ့ဒီချစ်ချင်းရင်းနှီးမှုကိုပုံမိုးပြီးတော့ခိုင်မဲစေမဲ့မင်္ဂလာသတင်းစကားတစ်ခုကိုပါအပ်ဖို့အတွက်ပဲဖြစ်ပါတယ်ဗျာတန်တမန်ရဲ့စကားကြောင့်ညီလာခံတစ်ခုလုံးကတိတ်ဆိတ်ငြိမ်သက်သွားခဲ့ပါတယ်အဲ့ဒီအခါမှာအဇနမင်းကြီးကမမင်းတင်ဆိုလိုတဲ့မင်္ဂလာသတင်းစကားကိုရှင်းလင်းစွာရှောက်တင်စမ်းပါဆိုပြီးတော့မေးတော်မူလိုက်ပါတယ်အဲ့ဒီအခါမှာတန်တမန်ကဦးခေါင်းကိုအနှဲငယ်ပို့ပြီးတော့ညှို့လိုက်ရင်းကျွန်ုပ်တို့ရဲ့ဘုံတော်အလွန်ကြီးမားတဲ့ဒုဒ္ဒဒနာမင်းတရားကြီးကအရှင်မင်းကြီးရဲ့တမိတော်ယတနာတွေဖြစ်ကြတဲ့ဒီမဟာမာယာဒေဝီနဲ့မဟာပဇာပတိဂေါတမီမင်းသမီးနှစ်ပါးစလုံးရဲ့အလှကုံပညာကုံအမျိုးကုံတည်င်းကိုကြားသိရပြီးအလွန်တရာနှစ်သက်မြတ်နိုးတော်မူပါတယ်ဗျာဒါကြောင့်မို့လို့ကိုတော်မြတ်ကြီးကမိဘကောင်ကြီးများအဖြစ်တော်ကောက်လက်ဆက်လူကြောင်းမြစ်တာရက်ခံအပ်ပါတယ်ဗျာဒီဝဒဟတိုင်းပြည်ကကျေနပ်ပွင့်ကိုကပိလဝိနန်းတော်ရဲ့ရတရေဆောင်ယတနာတွေအဖြစ်ကြိုးစိုးခွင့်ပြုဖို့ရိုသေစွာရှောက်တင်အပ်ပါတယ်ဗျာအဲ့ဒီစကားအဆုံးမှာတော့နန်းတော်တစ်ခုလုံးဒီဒိုတန်တွေနဲ့စူညံသွားပြီးခဏအကြာမှာပဲဂုံယူဝမ်းမြောက်တဲ့အတန်တွေအဖြစ်ပြောင်းလဲသွားခဲ့ပါတယ်ကပိလဝိပြည်ရှင်ကိုယ်တိုင်ကသမီးတော်နှစ်ပါးစလုံးကိုတောင်းယူတဲ့ဆိုတာကဒီဝဒဟတိုင်းပြည်အတွက်ရောကောလိယအမျိုးတွေအတွက်ပါအလွန်ကြီးမားတဲ့ဂုံချက်တွေတစ်ခုဖြစ်နေခဲ့ပါတယ်အဇနမင်းကြီးကလည်းမျက်နှာတော်ထက်မှကျေနပ်တဲ့အပြုံးတွေနဲ့အတူခေါင်းကိုညှိတ်တော်မူလိုက်ပြီးမမင်းတို့ဒါကနှစ်ပြည်တော်ချစ်ကြည်ရေးအတွက်အလွန်မွန်မြတ်တဲ့ကမ်းလှမ်းမှုတစ်ခုပါပဲငါအရှင်ကဒီကိစ္စကိုငါရဲ့သမီးတော်တွေဘူးမှတ်ပညာရှိတွေနဲ့တိုင်ပင်ပြီးတဲ့အခါမှာအကြောင်းပြန်ကြပါမယ်ကပိလဝတ်ကိုလည်းတရင်ကောင်းမျှော်လင့်နိုင်ကြောင်းဒုဒ္ဒရဏမင်းကြီးကိုရှောက်တင်လိုက်ပါဆိုပြီးတော့မိန့်ကြားလိုက်ပါတော့တယ်အဲ့ဒီသတင်းစကားကနန်းတော်ကနေတဆင့်ဒီဝဒဟတစ်မျိုးလုံးကိုပြန့်နှံ့သွားတဲ့အခါမှာတော့မြို့သူမြို့သားအားလုံးကသူတို့ရဲ့မင်းသမီးလေးတွေအတွက်ဝမ်းမြောက်ပီတိတွေဖြစ်ခဲ့ကြပါတယ်တစ်ချိန်တည်းမှာပဲမင်းသမီးညီမနှစ်ဦးရဲ့အဆောင်တော်လေးထဲမှာတော့သူတို့နှစ်ဦးရဲ့ဘဝခီးလန်းကိုအတူတူရှောက်လန်းကြရတော့မဲ့အနာဂတ်အတွက်ရင်ကုန်စိတ်လှုပ်ရှားမှုတွေနဲ့ပြည့်နှက်လို့နေခဲ့ပါတော့တယ်ခင်ဗျာအဲ့ဒီလိုမျိုးကပိလဝိကသတင်းစကားကနန်းတော်တစ်ခုလုံးကိုလှုပ်ခတ်သွားစေခဲ့ပြီးတဲ့နောက်မှာတော့အစနမင်းကြီးကသူ့ရဲ့အခြေဆုံးသမီးတော်နှစ်ပါးဆံမြန်းနေတဲ့အဆောင်တော်စီကိုကိုတော်တိုင်းကြောက်ရောက်လာခဲ့ပါတယ်မင်းသမီးလေးနှစ်ပါးကလည်းသူတို့ရဲ့ခမည်းတော်ရောက်ရှိလာတာကိုမြင်တာနဲ့ရိုသေစွာထပြီးအယိုသေးပေးကြတာပေါ့အစနမင်းကြီးကသမီးတော်တွေရဲ့မျက်နှာကိုကျင်နာစွာနဲ့ကြည့်ရင်နူးညံ့တဲ့လေသံနဲ့အခုလိုမျိုးမိန့်တော်မူလိုက်ပါတယ်ချစ်သမီးတို့ခမည်းတော်တို့ရဲ့ကောလိယအမျိုးနဲ့ဒါဂီဝင်မင်းမျိုးတွေကဘလောက်တောင်သွေးသားတော်ဆက်ကြသလဲဆိုတာကိုသမီးတို့လည်းအသိပဲဖြစ်မှာပါအခုဆိုရင်ကပိလဝိပြည့်ရှင်ဘုံတကိုကြီးမားလာတဲ့ဒုဒ္ဒနာမင်းကြီးကသမီးတော်တို့နှစ်ဦးစလုံးကိုသူ့ရဲ့မိဘကောင်ကြီးတွေအဖြစ်တော်ကောက်လိုတဲ့အကြောင်းတရားဝင်ကမ်းလှမ်းလာခဲ့ပြီဖြစ်ပါတယ်ဒီကမ်းလှမ်းမှုကသမီးတော်တို့နှစ်ဦးကိုတကွဲတပြားစီဖြစ်စေခြင်းလို့မဟုတ်ဘဲနဲ့ညီအမနှစ်ဦးစလုံးကိုတပြိုင်နက်တည်းမိဖုရားအဖြစ်တင်မြှောက်ချင်တာပဲဖြစ်ပါတယ်အလွန်ထူးခြားပြီးတော့ဂုံယူဖို့လည်းကောင်းလာပါတယ်ဒါကနဗီတော်ချစ်ကြည်ရေးအတတ်တာမကသမီးတို့နှစ်ဦးတယောက်ကိုတယောက်ခွဲခွာစရာမလိုပဲဘဝခီးအစ်စ်ကိုအတူတူရှောက်လန်းနိုင်မဲ့ကံကောင်းတဲ့အခွင့်အရေးတစ်ခုဖြစ်နေခဲ့ပါတယ်ဒါကြောင့်မို့လို့သမီးတော်တို့ရဲ့သဘောထားကိုခမည်းတော်ကြားကျင်လာပါပြီခမည်းတော်ရဲ့စကားအဆုံးမှာတော့အမတော်မာယာဒေဝီကဒီငိန်စွာနဲ့ပဲမျက်လွှာကိုအနှဲငယ်ချထားလိုက်ပါတယ်သူမရဲ့စိတ်ထဲမှာတော့တိုင်းပြည်ရဲ့ဂုဏ်သိက္ခာမျိုးနွယ်ရဲ့အစဉ်အလာနဲ့မိဘရဲ့ဆန္ဒတွေကိုဦးစားပေးပြီးတော့စဉ်းစားနေခဲ့တာပေါ့အဲ့ဒီနောက်မှာတော့သူမရဲ့မျက်ဝန်းတောင်းကနေညီမငယ်လေးဂေါတမီရှိရာကိုလှမ်းကြည့်လိုက်ပါတယ်ညီမတော်ဂေါတမီရဲ့မျက်ဝန်းတွေထဲမှာတော့အံ့ဩခြင်းတွေစိတ်လှုပ်ရှားခြင်းတွေနဲ့အတူစိုးရင်စိတ်အနှဲငယ်ကရောရှက်လို့နေခဲ့ပါတယ်သူမအတွက်ကတော့ကပိလဝိပြည်ကြီးရဲ့ဘုံတကိုးတွေထက်မိဖုရားဖြစ်ရမယ့်ဂုံပုတ်တွေထက်ပိုပြီးတော့အရေးကြီးနေတာကသူမအသက်ထက်မြတ်နိုးရတဲ့အမတော်နဲ့ခွဲခေါ်သွားရမှာလားဆိုတဲ့စိုးရင်ပူပန်မှုအတွေ့ပဲဖြစ်ပါတယ်အခုခမည်းတော်ရဲ့စကားအရသူတို့နှစ်ယောက်အတူတူသွားရမယ်ဆိုတာကိုသိလိုက်ရတဲ့အခါမှာတော့
ဂေါတမီရဲ့မျက်နှာလေးကချက်ချင်းဆိုသလိုပဲကြည်လင်ဝင်းပွားသွားခဲ့တာပါပဲသူမကအမတော်ရဲ့လက်ကိုဖော့ဖော့လေးစုပ်ကန်လိုက်ပါတယ်အဲ့ဒီအထိတွေ့လေးကစကလုံးတွေမလိုတဲ့သူတို့ညီမနှစ်ဦးကြားကနားလည်မှုတစ်ခုပဲဖြစ်နေခဲ့ပါတယ်အဲ့ဒီအခါမှာတော့အမတော်မာယာဒေဝီကရှေ့ကိုအနှဲငယ်တိုးလိုက်ပြီးခမီးတော်ကိုကြည်လင်ပြတ်သားတဲ့လေသံနဲ့ခမီးတော်မင်းကြီးဖျားခမီးတော်တို့နဲ့မေတော်တို့ရဲ့ဆန္ဒကသမီးတော်တို့ရဲ့ဆန္ဒပါပဲဖျားတာကီဝင်မင်းမျိုးတွေနဲ့ဆွေမျိုးတော်ဆက်ခွင့်ရတာကသမီးတော်တို့အတွက်အလွန်ကြီးမားတဲ့ဂုဏ်ချက်တွေလည်းဖြစ်ပါတယ်ဒါအပြင်မြမတော်နဲ့အတူဘဝခီးတစ်ကိုအတူရှောက်လန်းခွင့်ရမှာဖြစ်တဲ့အတွက်ဒီမင်္ဂလာကိစ္စကိုဝမ်းမြောက်စွာနဲ့လက်ခံပါတယ်ဖေဟာမာယာရဲ့စကားအဆုံးမှာမြမတော်ဂေါတမီကလည်းကောင်းချင်းပြရင်းနဲ့မှန်လာပါခမီးတော်ဖေဟာအမတော်ရှိတဲ့အရက်ကသမီးတော်အတွက်နန်းတော်ပါပဲအမတော်နဲ့အတူရှိနေတဲ့၍သမီးတော်အတွက်အားလုံးအစဉ်ပြေမှာနေကြပါတယ်ဖေဟာဆိုပြီးတော့ရှောက်တင်လိုက်ပါတယ်သမီးတော်နှစ်ဦးရဲ့တစိတဝါနဲ့ဖြစ်နေတဲ့အဖေကိုကြားလိုက်ရတဲ့အခါမှာတော့အဇနာမင်းကြီးကအတိုင်းမသိဝမ်းမြောက်ကြည်နူးသွားခဲ့ပါတော့တယ်။သူ့ရဲ့သမီးတော်တွေကအလှကုန်ပညာကုန်နဲ့ပြည့်စုံရုံတွေမကပဲတာဝန်တည်တတ်မှုနဲ့ညီမအချင်းချင်းချစ်ခင်ကျင်နာမှုတွေမှာလဲစံထားလောက်တဲ့သူတွေဖြစ်ကြတယ်ဆိုတာကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရလို့ပဲဖြစ်ပါတယ်။အဲဒီလိုနဲ့ဒေဝတဟကမင်းသမီးညီမနှစ်ဦးကကပိလဝိပြည့်ရှည်ရဲ့ကမ်းလှမ်းမှုကိုဂုံယူစွာနဲ့လက်ခံလိုက်ကြပါတော့တယ်။အဲဒီသတင်းစကားကယောဟီနီမြစ်ကိုဖျက်ကျော်ပြီးကပိလဝိနန်းတော်ကြီးစီကိုရောက်ရှိသွားတဲ့အခါမှာတော့တိုင်းပြည်နှစ်ခုစလုံးကတမိုင်းမှာရာဇဝင်တွင်မဲ့ကြီးကျယ်ခမ်းနားလာတဲ့မင်္ဂလာပွဲတော်ကြီးအတွက်စတင်ပြင်ဆင်ကြပါတော့တယ်ခင်ဗျာ။ကပိလဝိနဲ့ဒေဝတဟတိုင်းပြည်နှစ်ခုရဲ့နယ်နိမိတ်ကိုဖျက်ဆီးစီးဆင်းနေတဲ့ယောဟီနီမြစ်ကမ်းနှစ်ခုမှာဘယ်တော့မှမမြင်ဘူးလောက်အောင်ခမ်းနားထဲဝါလှတဲ့မင်္ဂလာမန္တကြီးတစ်ခုကိုတည်ဆောက်ထားခဲ့ပါတယ်။အဲဒီနေရာကနှစ်ပြည်တော်ရဲ့ချစ်ကြည်ရင်းနှီးမှုကိုတတ်သိပြမဲ့နေရာဖြစ်တာကြောင့်နှစ်ဖက်မင်းမျိုးတွေကအထူးတလဲစီမံထားကြတာပေါ့။မြေကမ်းနှစ်ခုတစ်လျှောက်လုံးမှာရောင်စုံအလံတကွန်တွေကလှပစွာတလူလူလွင့်နေပြီးတော့မွေးကြိုင်တဲ့ပန်းရနံတွေကလည်းပဝန်းကျင်တစ်ခုလုံးကိုလွှမ်းခြုံထားခဲ့ပါတယ်။အဲဒီလိုခမ်းနားတဲ့မြင်ကွင်းရဲ့အလဲမှာတော့မင်းသမီးညီမနှစ်ဦးကကောင်းကင်ဘုံကနတ်သမီးလေးတွေအလားထင်မှတ်မားရလောက်အောင်လှပနေကြပါတယ်။အကောင်းမွန်ဆုံးပူသောဝိယုံတွေနဲ့ရွှေရောင်လက်ဝတ်ရတနာတွေကိုဆင်ရင်ထားကြပြီးအမတော်မာယာရဲ့မျက်နှာတော်ထက်မှာတော့တည်ငြိမ်အေးချမ်းတဲ့အလှတရားနဲ့အတူမိဖုရားတစ်ပါးရဲ့ဂုဏ်သိက္ခာတွေကထင်ရှားပေါ်လွင်နေခဲ့ပါတယ်။အဲဒီလိုပဲညီမတော်ဂေါတမီရဲ့မျက်နှာလေးမှာလဲရှင်လန်းတက်ကြမှုတွေနဲ့အတူအမတော်ရဲ့ဘေးမှာအတူရှိနေရလို့ခြေနဲ့ပီတိဖြစ်နေတဲ့အရေးရောင်တွေကအထင်သာပေါ်လွင်နေခဲ့ပါတယ်။မင်္ဂလာအခါတော်ကြောက်ရောက်တဲ့အချိန်မှာတော့တာကီဝင်မင်းတွေရဲ့ဘုံတကူကိုထင်ဟပ်စေတဲ့ခံညာထေဝါလာတဲ့ဝတ်စုံတော်ကိုဆင်မြန်းထားတဲ့ဒုဒေါဒနာမင်းကြီးကမင်္ဂလာမန္တအတွင်းကိုကြောက်ရောက်လာခဲ့ပါတယ်။သူ့ရဲ့မျက်နှာတော်ထက်မှာလဲတိုင်းပြည်နှစ်ခုကိုပေါင်းစည်းခွင့်ရလို့ဂျေနတ်အားရနေတဲ့အမူအရာတွေနဲ့အတူမင်းသမီးနှစ်ပါးရဲ့အလှကုန်ပညာကုန်တွေအပေါ်မျက်နှိုးတန်ဖိုးထားနေတဲ့အရေးအယောင်တွေကအပြည့်အဝပဲထင်ဟပ်နေခဲ့ပါတယ်။အဲဒီလိုနဲ့ဒေဝတဟတိုင်းပြည်ရဲ့ကျယ်နှစ်ပွင့်ကကပိလဝိရဲ့ယတနာမီပြားတွေအဖြစ်ကိုတရားဝင်ရောက်ရှိသွားခဲ့ပါတော့တယ်။အဲဒီလိုနဲ့ခန္ဓာလှပတဲ့မင်္ဂလာပွဲတော်ကြီးပြီးတဲ့နောက်မှာတော့မင်းသမီးညီမနှစ်ဦးစလုံးကကပိလဝိရဲ့ရွှေနန်းတော်ကြီးစီကိုရောက်ရှိလာခဲ့ကြပါတယ်။ဒုဒေါဒနာမင်းကြီးကလည်းမျိုးရိုးစင်ဆက်ရဲ့ဒလေထုံးတန်းတွေနဲ့အညီအမတော်တီမဟာမာယာကိုမိဘဲကောင်ကြီးအဖြစ်အကမဟေရီအဖြစ်တခန္တနာတင်မြှောက်တော်မူပြီးတဲ့နောက်မှာတော့ညီမတော်မဟာပဇာပတိဂေါတမီကိုလည်းမြောက်နှန်းဆန်မိဖုရားကြီးအဖြစ်သတ်မှတ်ပေးခဲ့ပါတယ်။တမန်အခြေအနေမျိုးမှာဆိုရင်ညီအမနှစ်ဦးကနေရာကွာခြားသွားတဲ့အခါမှာအနှဲငယ်အများဆိုသလိုမနာလိုဝင်တိုစိတ်တွေဖြစ်တတ်ကြတာကသဘာဝပါပဲ။ဒါပေမဲ့ကျွန်တော်တို့ရဲ့မိတွေးတော်လောင်းဂေါတမီရဲ့စိတ်နှလုံးသားထဲမှာတော့အဲ့ဒီလိုမနာလိုဝင်တိုစိတ်ဆိုတာအရေးအယောင်လေးတောင်မှမရှိခဲ့ပါဘူး။သူမအတွက်ကတော့အမတော်ရရှိတဲ့ဂုဏ်ချက်တွေကသူမကိုယ်တိုင်ရရှိသလိုမျိုးပဲဝမ်းမြောက်ကြည်နူးနေခဲ့တာပါအမတော်ရဲ့မျက်နှာတော်မှာပီတိအပြုံးတွေမြင်ရဖို့ကသာသူမရဲ့အပျော်ဆုံးအချိန်တွေပဲဖြစ်နေခဲ့ပါတယ်နန်းတော်ကြီးထဲမှာလဲသူတို့ညီမနှစ်ဦးရဲ့ကြားကချစ်ချင်းမြတ်တာကနည်းနည်းလေးမှရောပါမသွားခဲ့ပါဘူးအထူးသဖြင့်ညီမတော်ဂေါတမီက
အမတော်မိဖုရားကောင်ကြီးအပေါ်မှာထားတဲ့ချစ်ခင်ကျင်နာမှုနဲ့ပြုစုယူရမှုတွေကတကယ့်ကိုအမကန်းပါပဲသူမကအမတော်ကိုမိဖုရားကောင်ကြီးတစ်ပါးအနေနဲ့ယူသေးလေးသားတယ်လို့တစ်ချိန်တည်းမှာပဲအမအရင်တယောက်လိုအရေးတကြီးကြီးနဲ့စောင့်ရှောက်နေခဲ့ပါတယ်အမတော်ဘာများလိုအပ်မလဲဆိုတာကိုအမြဲတမ်းအကဲခတ်ပြီးလူသေးသေးမရှိအောင်ဖြည့်ဆည်းပေးတတ်ခဲ့တာပေါ့အဲ့ဒီလိုမျိုးညီမတော်ဂေါတမီရဲ့အပြုမှုတွေကြောင့်ပဲသူတို့ညီအမရဲ့တရင်ကနန်းသူနန်းသားအားလုံးရဲ့ပါဇက်ပြားမှာပြောစမထွင်တဲ့အထီတောင်ဖြစ်ခဲ့ရပါတယ်နန်းတွင်အရှုပ်အထွေးတွေမိဖုရားတွေရဲ့အာဏာပြိုင်ဆိုင်မှုတွေကြားမှာဒီလိုမျိုးကြည်နူးစရာကောင်းတဲ့မေတ္တာတရားကရှားပါတဲ့ယတနာတစ်ခုလိုပါပဲဒါကြောင့်မို့လို့ညီအမနှစ်ဦးကြောင့်ကပိလဝိနန်းတော်ကြီးတစ်ခုလုံးကကြည်နူးပွယ်မေတ္တာဓာတ်တွေနဲ့အေးချမ်းသာယာလို့နေခဲ့ပါတော့တယ်ဒုဒနာမင်းကြီးကလည်းအဲ့ဒီလိုမျိုးအလှကုန်ပညာကုန်တီလကုန်တွေနဲ့ပြည့်စုံလှတဲ့မိဖုရားနှစ်ပါးကိုပိုင်ဆိုင်ခွင့်ရခဲ့လို့အတိုင်းမသိပဲကျေနပ်တော်မူခဲ့ပါတယ်ဒါပေမဲ့လို့ကာလတွေကြာလာတဲ့အထိနန်းတော်ကြီးတစ်ခုလုံးမျောလင့်တောင့်တနေကြတဲ့ရင်သွေးယတနာလေးကိုတော့မရရှိနိုင်သေးပါဘူးထိမ်းများလက်ထက်စဉ်ကတက်ကြွလန်းဆန်းတဲ့အရွယ်တွေဖြစ်ခဲ့ကြတဲ့ညီမတော်နှစ်ဦးရဲ့တက်တော်ကလည်းနှစ်တွေအကြာကြီးကြာညောင်းလာခဲ့ရကအခုဆိုရင်တက်လက်ပိုင်းအရွယ်ကိုတောင်ရောက်ရှိလို့နေခဲ့ပါပြီရိုးနယ်ကိုစက်ခံမဲ့သားတော်တစ်ပါးမထွန်းကားသေးဘူးဆိုတာကဘယင်မင်းမြတ်အတွက်သာမကဒါဂီဝင်မင်းမျိုးတွေအတွက်ပါကြီးမားတဲ့စိုးရင်ပူပန်မှုကြီးတစ်ခုဖြစ်လို့နေခဲ့ပါတယ်အဲ့ဒီလိုမျိုးမျောလင်းချက်ရောင်ကြီးတွေမှေးမိန်စပြူလာတဲ့အချိန်မှာပဲမဟာတက္ကရဲ့69ခုနှစ်ဝါဆိုလပြည့်နေ့ကိုရောက်ရှိလာခဲ့ပါတော့တယ်အဲ့ဒီနေ့မှာပဲဘီဘီအကြီးကအလွန်ထူးခြားတဲ့အိမ်မက်တစ်ခုကိုမြင်မှတ်ခဲ့ပြီးပြောဟိတ်ပုံနာတွေရဲ့ဖုံးကံပါရမီအရန်ကိုကြီးမားလာတဲ့သားယောက်ျားလေးတစ်ပါးကိုဝင်ဆောင်ထားရပြီဆိုတဲ့နမိတ်ဖက်စကားကဒုဒနာမင်းကြီးနဲ့အတူနန်းတော်သူနန်းတော်သားအားလုံးကိုအံ့ဩဝမ်းသာစေခဲ့ပါတယ်။နေပေါင်းများစွာတိတ်ဆိတ်၆ကပ်နေခဲ့တဲ့ကပိလဝိနန်းတော်ကြီးကအဲ့ဒီနေ့ကစပြီးပျော်ရွှင်ခြင်းမျောလင့်ခြင်းတွေရဲ့အတန်တွေနဲ့ပြန်လည်တက်ဝင်လှုပ်ရှားလာခဲ့ပါတယ်။ညီမတော်ဂေါတမီကလည်းအမတော်အတွက်မနာလိုဝင်တိုစိတ်ဆိုတာစိုးစင်းမြမရှိဘဲနဲ့မိမိကိုယ်တိုင်ရင်သွေးရနေတယ်လို့မျိုးအတိုင်းမသိဝမ်းမြောက်ခဲ့ပါတယ်။သူမကအမတော်မာယာဒေဝီကိုအဆဆအရာရာအသေးစိတ်ဂီးဥဆိုင်စောင့်ရှောက်ရင်းနဲ့ကဘာမြေပေါ်ကိုကြွချီလာမဲ့ပါမီရှင်လေးကိုကြိုဆိုဖို့အတွက်အသင့်ပြင်ဆင်နေခဲ့ပါတော့တယ်။အဲ့ဒီနေ့ကစပြီးတော့ဂေါတမီကမိဖုရားတစ်ပါးရဲ့အဆောင်ရောင်တွေကိုဘေးမှာချထားလိုက်ပြီးအမတော်ရဲ့အနီးမှာအရေးတကြီးကြီးနဲ့စောင့်ရှောက်မဲ့သူတယောက်အဖြစ်မိမိကိုယ်ကိုခံယူလိုက်ပါတော့တယ်။မနက်ခင်းနေအောင်ကြီးထပ်ပေါ်လာတာနဲ့ဂေါတမီကအမတော်ရဲ့အဆောင်တော်စီကိုကိုယ်တိုင်ကြွချီရောက်လာတတ်ပါတယ်။စားတော်ခဲတွေချက်ပြုတ်ထားတဲ့အာဟာရတွေကိုကိုယ်တိုင်ရှေးဥစွာမြည်ဆန်းပြီးမှအမတော်အတွက်တင်တော်မလားမတင်တော်ဘူးလားဆိုတာကိုဆုံးဖြတ်ပေးတတ်တာပေါ့။ဥယျာဉ်တော်ထဲမှာအမတော်လေငင်းခံထွက်တဲ့အခါမပင်ပန်းရအောင်လို့ဖြင်းချင်းစွာလမ်းလျှောက်ဖို့ပြုရင်တာယာတဲ့ပုံမြင်တွေကိုလည်းဖတ်ပြနေတတ်ပါတယ်။အဲဒီလိုမျိုးအမတော်ကိုအရေးတကြီးကြီးနဲ့စောင့်ရှောက်နေရင်ရက်အနှဲငယ်ကြာတဲ့အခါမှာတော့ဂေါတမီကသူမရဲ့ခန္ဓာကိုယ်မှာထူးခြားတဲ့ပြောင်းလဲမှုတချို့ကိုတတိပြုမိလာခဲ့ပါတယ်။ရိုသေသောတန်တော်ဦးတင်အပ်ပါတယ်ဗျာ။မိဖုရားကြီးမှလည်းရင်သွေးယတနာလေးတစ်ပါးပတိတရေတည်နေပါပြီဗျာဆိုပြီးတော့သမားတော်ကြီးရဲ့ရှောက်တင်လိုက်တဲ့အတန်ကဂေါတမီရဲ့နှလုံးသားကိုအံ့ဩခြင်းနဲ့ဝမ်းမြောက်ခြင်းတွေဖြစ်သွားစေခဲ့ပါတယ်။ကံကြမ္မာရဲ့ထူးခြားလာတဲ့စီမံမှုကအမတော်နဲ့အတူသူမကိုယ်တိုင်လဲမိခင်တူဖြစ်ရတော့မယ်ဆိုပြီးတော့သူမပျော်ရွှင်နေခဲ့ပါတယ်။ဒါပေမဲ့လို့သူမရဲ့ဝမ်းမြောက်မှုကကိုယ်ရေးကိုယ်တာပျော်ရွှင်မှုတစ်ခုမျှသာဖြစ်ခဲ့ပါတယ်။သူမရဲ့ပထမဦးစားပေးကအမတော်မာယာဒေဝီပဲဖြစ်နေခဲ့ပါတယ်။ဒါကြောင့်ဂေါတမီကဒီသတင်းကိုချက်ချင်းမကြေညာစေပဲနန်းတော်ရဲ့အာယုံဆိုင်မှုအားလုံးကအမတော်စီမှာပဲရှိနေစေဖို့ထိန်ထိန်ထားလိုက်ပါတယ်။သူမရဲ့စိတ်ထဲမှာလဲအမတော်ရဲ့ဝမ်းကြတိုက်မှာကိန်းအောင်နေတဲ့ယရနာကတန်မဟုတ်ဘူး။လောကကိုအလင်းဆောင်မဲ့ပုဂ္ဂိုလ်မြတ်ငါရဲ့ကိုဝင်ကအဲ့ဒီအလင်းရောင်ကိုမဖုံးလွှမ်းစေရဘူး။ငါရဲ့တာဝန်ကအဲ့ဒီအလင်းရောင်လေးဘေးကင်းစွာဖွားမြင်လာတဲ့အထိစောင့်ရှောက်ဖို့ပဲဖြစ်တယ်။အဲ့ဒီလိုမျိုးခိုင်မာတဲ့ဆုံးဖြတ်ချက်ကိုချလိုက်ပါတယ်။သူမကမိမိရဲ့ကိုဝင်ကိုအကြောင်းပြုပြီးအနာလုံးဝမယူခဲ့ပါဘူး။အရင်ကထက်တောင်အမတော်ကိုပို့ပြီးတော့ယူဆိုင်ခဲ့ပါသေးတယ်။အခုဆိုရင်ကိုဝင်ဆောင်မိခင်တဦးရဲ့ခံစားချက်ကို
ကိုယ်တိုင်နားလည်နေပြီဖြစ်လို့အမတော်ရဲ့လိုအပ်ချက်တွေကိုပို့ပြီးတော့တောင်နားလည်နိုင်စွမ်းရှိလာခဲ့ပါတယ်။အဲဒီလိုနဲ့ကပိလဝတ်နန်းတော်ကြီးရဲ့ဥယျာဉ်တော်ကြီးထဲမှာအဖိုးတန်နဲ့အပင်နှစ်ပင်ကအတူတကွအညွန့်အတက်တွေထပ်ပေါ်လာခဲ့ကြပါတယ်။တပင်ကတိုင်းပြည်ရဲ့မျှော်လင့်ချက်အလင်းရောင်ကိုတည်ဆောင်ထားပြီးနောက်တပင်ကတော့အဲ့ဒီအလင်းရောင်ကိုကာဝယ်ဆောင်ရှောက်ဖို့အသင့်ရှိနေတဲ့မေတ္တာအရေးကိုဖြန့်ကျက်ပေးထားခဲ့တာပေါ့။အဲ့ဒီညီမနှစ်ဦးရဲ့ချစ်ချင်းမေတ္တာကနောက်တစ်ချိန်မှာတန်တရားတစ်လျှောက်လုံးမေးမြနိုင်တဲ့စွန့်လွတ်အနစ်နာခံမှုကြီးတစ်ခုအတွက်အခြေခံအုတ်မြစ်ဖြစ်လာမယ်ဆိုတာကိုအဲ့ဒီအချိန်တုန်းကတော့ဘယ်သူမှကြိုတင်မသိခဲ့ကြပါဘူးခင်ဗျာ။အဲ့ဒီလိုနဲ့ကပိလဝတ်နန်းတော်ကြီးကမျောလင်းချက်တွေနဲ့အတူနေ့ရက်တွေကိုတိတ်ဆိတ်စွာပဲဂုံဆုံးစီခဲ့ပါတယ်။ဘေးပြကောင်ကြီးမာယာဒေဝီကမွေးဖွားကာနီအချိန်မှာသူ့ရဲ့ဇာတိမေတေဝတဟကိုပြန်ကျင်တဲ့ဆန္ဒရှိတဲ့အကြောင်းဘုရင်တုတ်တရဏမင်းကြီးစီခွင့်ပန်ခဲ့ပါတယ်။မင်းကြီးကလည်းချစ်လာစွာတဲ့မိဖုရားကြီးရဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့အတွက်အဆောင်ရှောက်အပြည့်စုံနဲ့ခမ်းနားတဲ့ချီတက်ပွဲကြီးတစ်ခုကိုစီစဉ်ပေးခဲ့ပါတယ်။အဲဒီသတင်းကအမတော်ကိုမျက်စိအောက်ကအပြောက်မခံနိုင်တဲ့ဂေါတမီအတွက်တော့စိုးရင်ပူပန်မှုကိုဖြစ်စေခဲ့တာပေါ့။ဒါပေမဲ့အမတော်ရဲ့စိတ်ချမ်းသာမှုကိုပဲရှေ့ရှုပြီးတော့လေးလံတဲ့ခြေလမ်းတွေနဲ့ပဲနန်းတော်တကားဝအထိကိုလိုက်လံပို့ဆောင်ခဲ့ရပါတယ်။ရဲအနေငယ်ကြတဲ့နောက်မှာတော့နန်းတော်တစ်ခုလုံးကိုတိမ်တိမ်တုံဝါစေတဲ့သတင်းကောင်းတစ်ခုကလေ200ကနေပြီးလင်းမြန်စွာပဲရောက်ရှိလာခဲ့ပါတယ်။မိဖုရားကောင်ကြီးမာယာဒေဝီကလုံမဏီအင်ဂျင်တော်မှာအနာယူတော်မူနေတော့ဒါတော့ယတနာလေးတစ်ပါးကိုဘေးမတိရံမခါပဲချောမောစွာဖွားမြင်တော်မူပြီးဆိုတဲ့ကြွေးကြော်တန်ကမြို့တော်တစ်ခုလုံးကိုပြန့်နှံ့သွားခဲ့ပါတော့တယ်။အဲ့ဒီသတင်းကိုကြားလိုက်ရတဲ့အခါမှာတော့ဂေါတမီရဲ့နှလုံးသားကဝမ်းမြောက်မှုတွေနဲ့ပြည့်ရှံသွားခဲ့ပါတယ်။သူမရဲ့မျက်ဝန်းအိမ်ကနေပီတိမျက်ရည်တွေကဘားပြင်ပေါ်ကိုတလိမ့်လိမ့်စီးကျနေခဲ့တာပေါ့။သူမရဲ့စိတ်အစဉ်ကလုံမဏီအင်ဂျင်တော်စီကိုချက်ချင်းလိုပဲရောက်ရှိသွားခဲ့ပါတယ်။ဂျာပန်တပွင့်လိုနူးညံ့လှတဲ့လူတော်မောင်လေးရဲ့မျက်နှာကိုမျောမှန်းနေရင်ဝေးဖွားပြီးကစားမှုအာအင်ချီနဲ့နေမဲ့အမတော်ရဲ့နှစ်ဖူးပင်လေးကိုရေစိုးဝတ်လေးနဲ့တုပ်ပေးခြင်းစိတ်တွေကလည်းတဖွာဖွာပေါ်ပေါက်နေခဲ့တာပေါ့။ငါအခုချက်ချင်းအမတော်စီကိုတွားရမယ်ဆိုပြီးတော့စိတ်ထဲမှာဆုံးဖြတ်လိုက်ရင်ထရက်ဖို့ကြိုးစားလိုက်တဲ့အခိုက်မှာပဲရင်ထန်တဲ့ဝေဒနာတစ်ခုကသူမရဲ့ဝမ်းပိုက်ထဲကနေထွက်ပေါ်လာခဲ့ပါတယ်။ဟုတ်ပါတယ်။သူမကိုယ်တိုင်လဲဝေးဖွားရမယ်အချိန်ကာလကိုအလွန်နီးကပ်နေခဲ့ပါပြီ။အမတော်စီကိုပြေးသွားခြင်းနဲ့စိတ်ဆန္ဒနဲ့သူမရဲ့ခန္ဓာကိုယ်ကခွင့်မပြုတဲ့ဝေဒနာတွေကြားမှာဂေါတမီတယောက်အကြီးအကျယ်ပြာများနေခဲ့ရပါတယ်။အဲဒီညတညလုံးဂေါတမီကအမတော်နဲ့ဒူတော်မောင်လေးအတွက်ဝမ်းမြောက်စိတ်ကတစ်ဖက်မိမိကိုယ်တိုင်ခံစားနေရတဲ့မွေးဖွားခြင်းဝေဒနာကတစ်ဖက်နဲ့ပဲပုံဆုံးခဲ့ရပါတယ်။နောက်တနေ့မိုးတောက်တဲ့အချိန်မှာတော့ကပိလဝတ်နန်းတော်ကြီးအတွက်ဒုတိယအကြိမ်မြောက်ပျော်ရွှင်ဝမ်းမြောက်စရာသတင်းတစ်ခုနဲ့လှုပ်ရှားစေခဲ့ပြန်ပါတယ်။မိဖုရားဂေါတမီကတားတော်တစ်ပါးကိုချောမောစွာဖွားမြင်တော်မူခဲ့ပြီးဆိုတဲ့သတင်းစကားကနန်းတော်ကြီးတစ်ခုလုံးကိုဒုတိယအကြိမ်ထပ်မံပျော်ရွှင်စေခဲ့ပါတယ်။ဒါကြောင့်မို့လို့အဲ့ဒီတားတော်လေးကိုနန္ဒပျော်ရွှင်ခြင်းလို့အမည်ပေးခဲ့ကြတာပေါ့။ဒါပေမဲ့အဲ့ဒီပျော်ရွှင်မှုတွေကကြာရှည်မခံခဲ့ပါဘူး။ဒေသတာမင်းသားလေးဖွားမြင်ပြီး9ရက်မြောက်တဲ့နေ့မှာပဲနန်းတော်ရဲ့ပျော်ရွှင်မြူးတူးနေတဲ့အတန်တွေကရုတ်တရက်တိတ်ဆိတ်သွားခဲ့ပါတယ်။ဂေါတမီရဲ့အဆောင်တော်တကားကိုဖြင်းညင်းစွာတွန်းဖွင့်ဝင်လာတဲ့အပြိုတော်တဦးရဲ့မျက်နှာကသွေးမရှိသလိုမျိုးဖြူဖြော့နေပြီးတော့မျက်ရည်တွေနဲ့လည်းဆူရွှဲလိုနေခဲ့ပါတယ်။ဂေါတမီရဲ့နှလုံးသားကမကောင်းတဲ့နမိတ်ကိုရုတ်တရက်ခံစားမိလိုက်ပြီးသို့ရင်ပူပန်စိတ်တွေကအထုထိတ်ရောက်သွားခဲ့ပါတယ်။အပြိုတော်ကဖြေချဖို့အားမရှိဘဲနဲ့ကျမ်းမြင်ပေါ်မှာဒူးထောက်ကြပြီးရှိုက်ကြီးတငင်ပဲငိုကြွေးနေခဲ့ပါတော့တယ်။ခဏအကြာမှာတော့အမတ်ကြီးတဦးကမျက်နှာညှိုးငယ်စာနဲ့ဝင်ရောက်လာပြီးအတန်တုံနဲ့ပဲအခုလိုမျိုးရှောက်တင်လိုက်ပါတော့တယ်။စိတ်ကိုခိုင်အောင်ထားပါဖေ။မိဖုရားကောင်ကြီးမာယာဒေဝီကနဲ့ရောဆန်လွန်တော်မူသွားခဲ့ပါပြီဗျာ။အဲဒီစကလုံးတွေကမိုးကြိုးစဝိုင်းတစ်ခုလိုပဲဂေါတမီရဲ့နားထဲကိုအရှိန်ဟုန်ပြင်းပြင်းနဲ့ထိုးဖောက်ဝင်ရောက်သွားခဲ့ပါတော့တယ်။အမတော်မဟာမာယာဒေဝီကံတော်ကုန်ပြီဆိုတဲ့သတင်းစကားကသူမကိုမယုံနိုင်အောင်ပဲတုံလှုပ်ချောက်ချစီခဲ့ပါတယ်။ဂေါတမီရဲ့တကူလုံးတုံရင်သွားပြီးလက်ထက်မှာပွေ့ချီထားတဲ့
သားတော်လေးနန္ဒကတောင်လွတ်ကြမတက်ဖြစ်သွားခဲ့ပါတယ်အထိန်တော်တဦးကအမျက်ဝင်ထိန်လိုက်တဲ့အချိန်မှာပဲသူမကအားရင်ကုန်ခန်းစွာနဲ့ကျမ်းမြင်ပေါ်ကိုဒူးထောက်ကျသွားခဲ့ပါတော့တယ်အမလေးအမတော်ရဲ့ကြားရတာနာဝမှာမတတ်တာလှပါလားမတတ်တာလှပါလားအမတော်ဖះရဲ့ဟဲ့ရန်ရွှေတော်တွေငါကူများမဟုတ်မမှန်စကားများရှောက်တင်လျော့သလားငါပဲနားကြတာမှားနေလားဟဲ့ဟမ်ဖုန်ကန်ကြီးမတဲ့ငါရဲ့အမတော်ကဒီလိုဖြစ်ရမှာမဟုတ်ဘူးလေကွယ်ဒီလိုဖြစ်ရမှာမဟုတ်ဘူးဩမဲနာမင်းရဲ့အခေါ်စောလာကြီးလားအမလေးအမတော်ရဲ့နမတော်ရဲ့အတဲ့နှလုံးတွေလဲကွဲကြပါပြီဖះကွဲကြကုန်ပါပြီဖះအမတော်မွေးပေးခဲ့တဲ့ဘုံရှင်ကန်ရှင်လေးကလူလောကရေရောက်တော့မှ9ရက်ပဲရှိသေးတယ်အမတော်ကသူ့ကိုထားခဲ့ပြီလားအမလေးထူတော်မောင်လေးရဲ့မင်းရဲ့မေတော်ကမင်းကိုစွန့်ခါသွားခဲ့ပြီကွယ်အမတော်ဖះလောကရဲ့တာဝန်တွေကိုအမြင့်မြတ်ဆုံးတာဝန်ကျေသွားပြီတဲ့လားနမတော်ကိုခါတိုင်းလိုမျိုးတော့နှုတ်ဆက်မသွားခဲ့ဘူးလားအမတော်ရဲ့သူမရဲ့ခြေခွဲဝင်ငိုရှိုက်တန်းကနန်းဆောင်တစ်ခုလုံးကိုလွှမ်းခြုံသွားခဲ့ပါတယ်မျက်ရည်တွေကပါပြင်ပေါ်ကနေရင်ဘတ်ပေါ်ကိုအဆက်မပြတ်စီးကြနေခဲ့တာကြောင့်သူမရဲ့ရင်ဘတ်တစ်ခုလုံးလဲဆိုရွှဲလို့နေခဲ့ပါတော့တယ်ငယ်စဉ်ကလေးဘဝကလေးကတရက်မှမခွဲဘူးပဲအတူတူကြီးပင်ခဲ့ကြတယ်လို့အရွယ်ရောက်တော့လဲခင်ပွန်းတဲ့တူတဲ့ကိုပဲလက်ဆက်ခဲ့ကြပြီးအမြဲအတူရှိခဲ့ကြတဲ့ဘဝကနေပြီးတော့အခုလိုမျိုးကံကြမ္မာရဲ့ရက်ဆက်မှုကသူမအတွက်တော့ကဘာကြီးတစ်ခုလုံးပျက်စီးသွားခဲ့တယ်လို့မျိုးခံစားနေခဲ့ရပါတယ်ဒါပေမဲ့လို့အဲ့ဒီလိုဝမ်းနည်းစွာငိုကြွေးနေရင်းနဲ့ပဲတစုံတစ်ခုကိုသူမကစူးစူးရှာရှာပဲတတိရလိုက်ပါတယ်။အိုးငါရဲ့တူတော်မောင်လေးအမတော်ရဲ့သားတော်ငယ်လေးဘုံရှင်ကန်ရှင်တူတော်မောင်လေးဘလို့များနေရှာမလဲဘသူကနှုတ်ကြတိုက်ကြွေးမှလဲအိုးမဖြစ်ချေဘူးဟဲ့အထိန်တော်တွေဟောဒီငါရဲ့သားတော်နန္ဒမင်းသားကိုတေးသေးချာချာကြည့်ရှုစောင့်ရှောက်ထားကြငါရဲ့တူတော်မောင်ကိုတွားကြည့်ပေးအောင်မယ်မိခင်တို့ကိုငမ်မစွာနဲ့ငိုရှိုက်နေမဲ့တူတော်မောင်ရဲ့ပုံရိပ်ကိုမျက်စီထဲမြင်အောင်မိပြီးသူမရဲ့သားတော်အရင်နန္ဒမင်းသားကိုအထိန်တော်တွေလက်ထဲကိုအပ်ငိုရှိုက်ထားတဲ့မျက်ရည်စတွေကိုလက်ခုံနဲ့ကမန်းကရန်တုပ်ရင်းအမတော်မာယာဒေဝီမိဖုရားကြီးရဲ့နန်းဆောင်တော်ဘက်ကိုမပြေးုံတမဲလှမ်းလာခဲ့ပါတော့တယ်အဆောင်တော်ထဲကိုရောက်တဲ့အခါမှာတော့ရွှေပခတ်အတွင်းမှာဒီတာရဲ့ကလေးငယ်လေးတဦးကငိုတမ်းမထွက်ပဲမျက်ရည်လေးတွေနဲ့အိတ်ဆက်နေတာကိုတွေ့လိုက်ရပါတယ်အဲ့ဒီမြင်ကွင်းကသူမရဲ့နှလုံးသားကိုဓာတ်နဲ့မှုန်းလိုက်သလိုမျိုးနာကျင်စေခဲ့ပါတော့တယ်သူမလည်းဖြင်းချင်းစွာနဲ့ပကံအနီးကိုချင်းကပ်သွားခဲ့ပြီးကလေးငယ်လေးကိုဖွားလေးပွေ့ချီလိုက်ပါတယ်အဲ့ဒီနူးညံ့တဲ့အထီးအတွေ့ကလေးငယ်ရဲ့ကိုငွေ့နွေနွေလေးကသူမရဲ့ရင်ခွင်ထဲကိုစီးဝင်လာတဲ့အချိန်မှာတော့သူမရဲ့နောက်ထပ်ကဘာတစ်ခုကိုရှာတွေ့လိုက်တယ်လို့ပါပဲအဲ့ဒီနောက်မှာတော့ဂေါတမီမိဖုရားကအဆောင်တော်အတွင်းကတီးတန့်နေရာလေးတစ်ခုကိုဝင်ရောက်လိုက်ပြီးသူမရဲ့ရင်ကိုဖွင့်ဟလိုက်ကမိခင်မြတ်တာငတ်မွနေတဲ့တူတော်မောင်တိတ်တမင်းသားလေးရဲ့နှကမ်းပြားလေးစီကိုသူမရဲ့နှုတ်ကြိုကိုစတင်တိုက်ကျွေးလိုက်ပါတော့တယ်အဲ့ဒီအချိန်ကစပြီးတော့ကပိလဝတ်နန်းတော်ကြီးရဲ့ညတွေကမိတွေးတော်ဂေါတမီအတွက်အိတ်ဆက်ချိန်မဟုတ်တော့ပါဘူးညာဘက်ရင်ခွင်မှာသားတော်နန္ဒဘယ်ဘက်ရင်ခွင်မှာတော့တူတော်တိတ်တတာဆိုပြီးမင်းသားလေးနှစ်ပါးကိုညီတူညီမျှမေတ္တာအပြည့်နဲ့ကျွေးမွေးပြုစုစောင့်ရှောက်ခဲ့ပါတော့တယ်ကလေးငယ်နှစ်ယောက်ရဲ့ငိုတန်းရည်တန်းတွေကသူမရဲ့ဘဝကိုတဖန်ပြန်လဲဆိုပြေလာခဲ့တယ်ဆိုရင်လဲမမှားပါဘူးမိတွေးတော်ကြီးဂေါတမီကတော့သူကိုယ်တိုင်နှုတ်ကြိုတိုက်ကျွေးပြီးမွေးမြူခဲ့တဲ့မင်းသားနှစ်ပါးလုံးရဲ့အပေါ်မှာတားရနာရဲဆိုပြီးဘယ်တော့မှသဘောမထားခဲ့ပါဘူးတရားတဲ့ပဲချစ်ခင်ခဲ့တာပါဒါပေမဲ့လို့သူမရဲ့စိတ်အစဉ်ကတော့ဖုံးကံပါမီထူးခြားလာတဲ့သူတော်တိတ်တမင်းသားလေးစီမှာအနှဲငယ်ပို့ပြီးတော့ရဲညွတ်နေတတ်ခဲ့တာကတော့အမှန်ပါပဲဒေါက်တာဒနာမင်းကြီးကလည်းတားတော်အတွက်အပူပင်ကင်းဝေးစေခဲ့တဲ့မြမတော်ဂေါတမီရဲ့ကျေးဇူးကိုအမျက်အောက်မေ့ပြီးတော့သူမကိုမိဘကောင်ကြီးအရာအဖြစ်တင်မြှောက်ခဲ့ပါတယ်ဒါပေမဲ့ဂေါတမီမိဖုရားအတွက်ကတော့ယာဓုဂုံရှင်တွေထက်မင်းသားလေးနှစ်ပါးရဲ့ရေတံလေးတွေကသာအဖို့တန်ဆုံးယတနာအဖြစ်ပဲမှတ်ယူထားခဲ့ပါတယ်ဒေတမင်းသားလေးအရွယ်ရောက်လာတဲ့အခါမှာတော့ခမည်းတော်မင်းကြီးကပုံနာတွေရဲ့ဟောကိန်းအတိုင်းတောမထွက်စေဖို့ကို
နီလန်ပေါင်းစုံနဲ့ကြိုးစားခဲ့ပါတယ်။ຫນွေမိုးဆောင်300ဒီအတွက်ရာသီဥတုဒဏ်ကိုမခံစားရစေမဲ့နန်းဆောင်3ဆောင်ကိုစောက်လုပ်ပေးခဲ့တယ်လို့ကာကျေးတွေတိမှုပညာရှင်တွေနဲ့အတူငယ်ရွယ်ချောမောလှပတဲ့ရန်ရွှေတော်တွေနဲ့ပဲအမြဲဖြိုပြစေခဲ့ပါတယ်။လောကရဲ့ဒုက္ခသစ္စာကိုမမြင်တွေ့စေဖို့နန်းတော်အပြင်ဘက်ကဟိုနာသိမြင်ကွင်းတွေကိုတော့မှဖယ်ရှားရှင်းလင်းစေခဲ့ပါတယ်။အဲဒီလိုမျိုးမင်းကြီးကသားတော်အပေါ်မှာချစ်တဲ့စိတ်နဲ့တော်မထစေရေးအတွက်အမျိုးမျိုးအဖုံဖုံကာကွယ်တားဆီးနေတဲ့အခြေအနေတွေအားလုံးကိုမိတွေတော်ဂေါတမီကအနီးကပ်စောင့်ကြည့်နေရင်ထဲမှာတော့စိုးရင်ပူပန်မှုတွေကဂိမ်းအောင်လို့နေခဲ့ပါတယ်။သူမရဲ့သားတော်ကလောကီစည်းစိမ်မှာပျော်မွေ့နေတာကိုမြင်ကျင်ခဲ့ပေမဲ့သူမရဲ့မျက်ဝန်းတွေထဲမှာတော့တစုံတစ်ခုကိုရှာဖွေနေတယ်လို့မျိုးတစ်ခုခုကိုစိုးရင်ပူပန်နေတယ်လို့မျိုးအရေးအယောင်တွေကအမြဲတစေခံစားနေခဲ့ရပါတယ်။မင်းကြီးကဘလို့ပဲတာတာတိတ်တမင်းသားလေးရဲ့ပါမီတော်ကိုတော့မတားဆီးနိုင်ခဲ့ပါဘူး။သားတော်လေးရာဟုလာဖွားမြင်တဲ့ညမှာပဲတိတ်တမင်းသားလေးကသူ့ရဲ့ချစ်လာစွာတဲ့ဇနီးသားတော်ခမီးတော်နဲ့မိတွေတော်တို့ကိုနှုတ်တော်မဆက်ဖက်နဲ့ကနက်ကမြင်းတော်ကိုစီးပြီးတော့အတော်မမြကန်းစီကိုတောထွက်တော်မူခဲ့ပါတယ်။မနက်မိုးလင်းလို့သားတော်နန်းတော်မှာမရှိတော့တဲ့အကြောင်းသိလိုက်ရတဲ့အခါမှာတော့သုတ္တရဏမင်းကြီးရဲ့ငိုကြွေးတန်းရတော်တရားရဲ့ရင်ခွဲနာကြတန်တွေနဲ့အတူမိတွေတော်ဂေါတမီရဲ့ကဘာကြီးကဒုတိယအကြိမ်မြောက်ပြိုလဲကြခဲ့ရပြန်ပါတယ်။ဝမ်းနဲ့မလွယ်ခဲ့ရပေမဲ့ရင်နဲ့လွယ်ခဲ့ရတဲ့သားတော်နှုတ်ကြူတော်တွေကိုတိုက်ချွေရင်ချစ်မို့ဝါစွာအကြိမ်ကြိမ်ငုံကြည့်မိရတဲ့သားတော်အမတော်ရဲ့ကိုပွားမျက်နှိုးစွာနှမ်းရှက်ရတဲ့သားတော်ဩအခုတော့မဲတော်ကိုတခုမှတော့နှုတ်မဆက်ဖဲနဲ့ထားခဲ့ရက်လေသလားလောကီစည်းစိမ်တွေဒီနန်းတော်ကြီးတွေနဲ့ဒီမိခင်တို့ရဲ့မြစ်တာတွေကသားတော်ကိုမတားဆီးနိုင်ခဲ့ဘူးလားကွယ်မိတွေတော်ကြီးဂေါတမီရဲ့သားတော်အပေါ်မှာလွမ်းဆွနှမျောတတစွာငိုကြွေးတန်တွေကနန်းတော်တစ်ခုလုံးမှာပြန်လွင်လို့နေခဲ့တာပေါ့ဒါပေမဲ့လို့သူမရဲ့ခြေခွဲမှုတွေကြားထဲမှာနားလည်မှုနဲ့မျောလင့်ချက်ရောင်ကြီးတစ်ခုကလည်းရှိနေခဲ့ပါတယ်သူမရဲ့သားတော်ကတမန်လူသားတအူမဟုတ်ဘူးလောကကိုကယ်တင်ဖို့ကြိုးစားနေတာဖြစ်တယ်ဆိုတာကိုသူမရဲ့နှလုံးသားကအလိုလိုသိနေခဲ့ပါတယ်အဲ့ဒီနေ့ကစပြီးတော့မိတွေတော်ဂေါတမီနဲ့နန်းတော်သူအားလုံးရဲ့နေ့ရက်တွေကမျောလင့်ခြင်းပူဆွေးခြင်းတွေနဲ့သာကုံဆုံးခဲ့ရပါတယ်။တိတ်တမင်းသားလေးဒုက္ခရစီးရာကျင့်စဉ်တွေကိုကျင့်ကြံနေတဲ့ဆိုတဲ့သတင်းတွေကြားရတဲ့အခါတိုင်းမှာမိတွေတော်ကြီးရဲ့ရင်ကစုပ်ပြတ်နေသလိုမျိုးနာကျင်စွာခံစားနေခဲ့ရတာပေါ့။ဒါတော်လေးဘလောက်တောင်ဆင်းရဲဒုက္ခရောက်နေမလဲ။တောထဲမှာချင်းတွေမှတ်တွေရင်တွေအကြိုက်ခံနေရပြီလား။ဒုက္ခရစီးရာကျင့်နေဆိုတာကအစာရည်စားတွေပြတ်ပြီးများတစုံတစ်ခုများဖြစ်လိမ့်မလားဆိုတဲ့ဆိုရင်ပူပန်စိတ်တွေကမိတွေတော်ကြီးရဲ့မျက်နှာတော်မှာအမြဲလိုလိုပေါ်လွင်နေခဲ့ပါတယ်။အဲဒီလိုနဲ့နောက်ဆုံးမှာတော့မျော်လင့်တကြီးဆောင်စားနေခဲ့တဲ့တရင်ကောင်းတစ်ခုကကပိလဝတ်နန်းတော်ကြီးစီကိုလေပင်နဲ့အတူရောက်ရှိလာခဲ့ပါတော့တယ်။မင်းသားတိတ်တရကမဟာတက္ကိ103ခုနှစ်ကစုံလပြည့်နေ့မှာဘောဓိပင်ခြေရင်းမှာတပ္ပညုတဉာဏ်တော်ကိုရရှိပြီးတော့တမ္မာတန်ဗုဒ္ဓဘုရားရှင်ဖြစ်တော်မူလေပြီဆိုတဲ့သတင်းစကားကကပိလဝတ်နန်းတော်ကြီးကိုတုန်ခါသွားစေခဲ့ပါတယ်။အဲ့ဒီသတင်းစကားကဂေါတမီရဲ့ပူဆွေးတော့ကမိတွေကိုချက်ချင်းနှိမ့်သက်ပေးလိုက်တဲ့အမျက်ရည်စင်တစ်ခုလိုပါပဲ။သူမရဲ့မျက်ရည်တွေကပူဆွေးခြင်းကနေကြည်နူးခြင်းအဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်။အော်ငါရဲ့သားတော်လောကရဲ့အရှင်သခင်ဖြစ်လေပြီတကားဆိုပြီးကြည်နူးမှုအပြည့်နဲ့ဘုရားဆိုတာဘာလဲလို့နားမလည်ပေမဲ့ဘုရားရှင်ရှိရာအရက်ကိုဥခိုက်ရှိခိုးလိုက်ပါတော့တယ်။အဲဒီနောက်မှာတော့ဘုရားရှင်ကရသကြိုးပြီးဝေလူဝင်ကျောင်းတော်မှာတရင်တုံးနေတော့ခမည်းတော်သုတ္တရဏမင်းကြီးကမိမိရဲ့သားတော်ဘုရားဖြစ်သွားပြီဆိုတဲ့တရင်ကိုကြားသိရပြီးဘူးတွေလုံစိတ်တွေအမတန်ပြင်းပြနေခဲ့တာပေါ့။သုတ္တရဏမင်းကြီးကအမတ်ပေါင်းများစွာကိုအချွေရန်တွေနဲ့ကိုးချိန်တိုင်းကပိလဝတ်ပြည်ကိုဘုရားရှင်ကြွရောက်တော်မူဖို့ပင်လျှောက်စေခဲ့ပေမဲ့အဲ့ဒီအမတ်တွေအားလုံးကဘုရားရှင်ရဲ့တရားတော်ကိုနာကြားရပြီးယဟန္တာဖြစ်ကတောထွက်သွားကြတာကြောင့်မင်းကြီးစီကိုတရင်ပြန်လဲမပို့နိုင်ခဲ့ကြပါဘူး။နောက်ဆုံးမှာတော့မြတ်စွာဘုရားနဲ့ငယ်တငယ်ချင်းဖြစ်ခဲ့တဲ့ကာလုဒာယီအမတ်ကိုဆေလွတ်ခဲ့ပါတယ်။ကာလုဒာယီအမတ်ကယဟန္တာဖြစ်ခဲ့ပေမဲ့မင်းကြီးရဲ့စကားကိုမမေ့ရော့ပဲတင်တော်တဲ့အချိန်
ဖျားရှင်ကကပိလဝတ်ပြီးကိုကြွချီတော်မူဖို့လျှောက်ထားခဲ့ပါတယ်။ကာလူဒါကြီးအမတ်ရဲ့လျှောက်ထားချက်ကိုစိတ်နေခြင်းဖြင့်လက်ခံတော်မူလိုက်ပြီးဇေတော်မျိုးတော်တွေကိုတရားရည်အေးတိုက်ကြွေးကခြေချွတ်တော်မူဖို့အတွက်မြတ်စွာဘုရားကယဟန်နာပေါင်း2000ခြံရံပြီးတော့ကပိလဝတ်ပြီးကိုခြေချင်းခရီးနဲ့ကြွချီတော်မူခဲ့ပါတယ်ခင်ဗျာ။အဲ့ဒီလိုမျိုးဖျားရှင်ကိုရောမြတ်ကြီးကကပိလဝတ်နန်းတော်ကြီးစီကိုကြွချီတော်မူလာပြီဆိုတဲ့သတင်းကကပိလဝတ်နန်းတော်ကြီးတစ်ခုလုံးကိုမျောလင့်ခြင်းစိုးရိမ်ခြင်းတိလိုစိတ်ပြင်းပြခြင်းတွေနဲ့လောက်ခတ်သွားစေခဲ့ပါတော့တယ်။အထူးသဖြင့်မိတွေတော်မဟာပဇာပတိဂေါတမီအတွက်ကတော့73နှစ်တာကာလပတ်လုံးမျောလင့်တောင်းတခဲ့ရတဲ့နေ့ရက်တစ်ခုပါပဲ။သူမရဲ့နှလုံးသားကတစ်ချိန်ကရင်ခွင်ထဲမှာပိုက်ထွေးပြုစုခဲ့ရတဲ့သားတော်လေးကိုပြန်လည်မြင်တွေ့ရတော့မယ်ဆိုတဲ့အတွေ့နဲ့ရင်တလှက်လှက်ခုန်လို့နေခဲ့ပါတယ်။ဒါပေမဲ့လို့ပြန်လာမဲ့သူကသူမရဲ့သားတော်တိတ်တမဟုတ်တော့ဘဲနဲ့လောကသုံးပါးလုံးရဲ့အရှင်တမန်တန်ဗုဒ္ဓဖြစ်နေပြီဆိုတာကိုလည်းသိနာလဲထားခဲ့ပါတယ်။မြတ်စွာဘုရားရှင်နဲ့တန်ဃာတော်တွေကမြို့တော်ကြီးကိုရောက်ရှိတဲ့အခါမှာတော့တာဂီဝင်မင်းတွေကသူတို့ရဲ့မာနကိုအခြေခံပြီးတော့ငါတို့တဲ့အသက်ငယ်တဲ့ငါတို့ရဲ့ဆွေမျိုးတော်သူကိုငါတို့ကရခိုးရမှာလားဆိုပြီးတော့မာနအပြည့်နဲ့မရှိခိုးပဲနေခဲ့ကြပါသေးတယ်။ဒါပေမဲ့မြတ်စွာဘုရားရှင်ကတကုတ်ပြာတိဟာပြပြီးသူတို့ရဲ့မာနကိုချိုးနှိမ်တော်မူတော့မှခမည်းတော်မင်းကြီးနဲ့တာဂီဝင်မင်းတွေကရခိုးကြောက်ခဲ့ကြပါတယ်။အဲဒီနောက်မှာတော့မြတ်စွာဘုရားကခမည်းတော်မင်းကြီးနဲ့အတူတာဂီဝင်မင်းတွေကိုတရားရည်အေးတိုက်ကြွေးတော်မူပြီးနန်းတော်ကိုကြွဖို့ဝန်ခံတော်မူခဲ့ပါတယ်။ဒီတွေတော်ဂေါတမီကတော့မျောလင့်ခြင်းအပြည့်နဲ့အထူးတလဲပြင်ဆင်ထားခဲ့တာကြောင့်နန်းတော်တစ်ခုလုံးတန်ရှင်းတောက်ပြောင်နေအောင်ပြင်ဆင်ထားခဲ့ပါတယ်။ဒီတွေတော်ကအကောင်းဆုံးဆိုတဲ့ဘိုးသားဝိယုံကိုဆင်မှန်းထားခဲ့ပေမဲ့သူမရဲ့စိတ်အစဉ်ကတော့လိုင်ထန်တဲ့ပင်လယ်ပြင်လိုမျိုးလှုပ်ရှားလို့နေခဲ့ပါတယ်။သူမကနန်းတော်ရဲ့လေးသားဆောင်ပရင်ပေါက်ကနေအကြိမ်ကြိမ်ထွက်ကြည့်ရင်းသားတော်ပြန်လာမဲ့လမ်းကိုမျောလင့်နေခဲ့တာပေါ့။တိတ်မကြမီမှာပဲရွှေဝါရောင်သင်္ကန်းတော်တွေကိုစနစ်တကျယုံချုံထားတဲ့တန်ဃာတော်အပေါင်းခြံရံပြီးတော့ငြိမ်သက်တည်ကြည်လာတဲ့အိမ်တွေနဲ့ကျော်လန်းလာတဲ့မြတ်စွာဘုရားရှင်ရဲ့ရုပ်ပုံလွှာကနန်းတော်ရဲ့တကားဝမှာပေါ်ထွက်လာခဲ့ပါတော့တယ်။ဘုရားရှင်ရဲ့ရုပ်ပုံတော်ကနေမင်းကြီးရဲ့အယောင်ဝါလိုပဲထုံးလင်းတောက်ပနေခဲ့ပါတယ်။ခြေတလန်းချင်းစီကဒီငြိမ်အေးချမ်းပြီးတော့မျက်နှာတော်ထက်မှလဲမေတ္တာနဲ့ဂရုဏာတရားတွေကအပြည့်အဝကင်းဝတ်လို့နေခဲ့တာပေါ့။နန်းတော်တစ်ခုလုံးကရုတ်တရက်တိတ်ဆိတ်ငြိမ်သက်တော်ပြီးကြားရသူတိုင်းရဲ့စိတ်နှလုံးကိုအေးချမ်းစေတဲ့အဲ့ဒီမြင်ကွင်းကအသက်ရှူရမတက်ငေးမောကြည့်ရှုနေကြပါတော့တယ်။မိတွေတော်ဂေါတမီကတော့အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့အခိုက်မှာပဲသူမရဲ့နှလုံးသားကဒိန်ကနေခုန်သွားခဲ့ပါတော့တယ်။အဲ့လိုကြော်လန်းလာတဲ့သူကသူမရဲ့သားသူမနှုတ်ချိုတိုက်ကျွေးပြီးတော့ခြေပိုးယူရခဲ့ရတဲ့သားဒါပေမဲ့လို့အခုအခါမှာတော့သူမနဲ့အလွန်တရာကွာဝေးလှပြီးတော့အလွန်တရာမြင့်မြတ်လှတဲ့အရက်ကိုရောက်ရှိသွားခဲ့ပြီလေမြတ်စွာဘုရားရှင်ကခမည်းတော်တောတော်ဒနမင်းကြီးရဲ့ပလင်တော်စီကိုတဲ့မစွာကြော်လန့်သွားခဲ့ပါတယ်အဲ့ဒီအချိန်မှာမိတွေတော်ဂေါတမီကမိမိကိုမထိန်နိုင်ပဲရှေ့ကိုပြေးထွက်သွားမိတာပေါ့သူမရဲ့စိတ်ထဲမှာသားတော်ကိုရင်ဝင်နဲ့ထက်ပြီးဝေဖက်ခြင်းနဲ့စိတ်သပင်လေးတွေကိုတတ်ပေးခြင်းနဲ့စိတ်တွေကဒါမှမတိုင်းစီးမိရပေါ်ပေါက်လာခဲ့တာပေါ့ဒါပေမဲ့လို့ဖះရှင်ရဲ့အနာကိုရောက်ခံနေမှာတော့သူမရဲ့ခြေလမ်းတွေကရုတ်တရက်ပဲရက်တန့်သွားခဲ့ပါတယ်ဖះရှင်ရဲ့မျက်နှာတော်ကသူမကိုကြည့်နေခဲ့ပါတယ်အဲ့ဒီအကြည့်ကသားတယောက်ကအမေကိုကြည့်တဲ့အကြည့်မျိုးမဟုတ်ပဲတတဝါအားလုံးအပေါ်မှာထားရှိတဲ့အတိုင်းအဆမရှိတဲ့မေတ္တာဂရုဏာတွေနဲ့ပြည့်နှက်နေတဲ့အကြည်မျိုးပဲဖြစ်နေခဲ့ပါတယ်။အဲ့ဒီအကြည်တော်အောက်မှာလောကီမေတ္တာတွေအားလုံးကအရေးပျော်ကျသွားသလိုမျိုးမိတွေးတော်ဂေါတမီကြီးခံစားလိုက်ရပါတယ်။သူမကဘုရားရှင်ရဲ့ရှေးမောက်မှာဒူးထောက်ထိုင်ချလိုက်ပြီးတစ်ချိန်ကမိမိရဲ့ရင်ခွင်ထဲမှာခိုလုံခဲ့ဘူးတဲ့အဲ့ဒီခြေတော်အစုံပေါ်ကိုမိမိရဲ့နှစ်ဘူးပင်ကိုတင်ပြီးတော့ဥခိုက်ရှိခိုးကြော့လိုက်ပါတော့တယ်။ဒါတော့ဘုရားလို့လဲတုံးညင်းစွာရေယူရင်းနဲ့သူမရဲ့တကူလုံးကရှိုက်တန်တွေကြောင့်တသိမ့်သိမ့်ဒုံခါလို့နေခဲ့တာပေါ့မြတ်စွာဘုရားရှင်ကမိမိရဲ့ခြေတော်ရင်းမှာငိုရှိုက်နေတဲ့မိတွေးတော်ကြီးကိုဂရုဏာအပြည့်နဲ့ကြည်တော်မူလိုက်ပြီးအေးချမ်းတည်ငြိမ်စွာနဲ့ပဲအခုလိုမျိုးမင်ကြားတော်မူလိုက်ပါတယ်
။အိုးမိတွေတော်ဂေါတမီထလော့။သင်ကငါအပေါ်၌ထားရှိသောမေတ္တာသည်အလွန်ကြီးမားလှပေသည်။သင်ကငါဖျားဤရုပ်ခန္ဓာကိုယ်သာမကဓမ္မခန္ဓာကိုယ်ပါကြီးထွားစေခဲ့သောကျေးဇူးရှင်ဖြစ်ပေသည်။ယခုအခါသင်ဤထိုကျေးဇူးတရားများကိုငါဖျားကအမြင့်မြတ်ဆုံးသောတရားဓမ္မတို့ဖြင့်ပြန်လည်ပေးဆက်တော်မူမည်။အဲဒီလိုမျိုးဖျားရှင်ရဲ့စကားတော်တန်ကမိတွေတော်ဂေါတမီရဲ့နားတဲ့ကိုအမြတ်ရည်စင်လိုပဲစီးဝင်သွားခဲ့ပြီးသူမရဲ့ပူလောင်နေတဲ့စိတ်နှလုံးကိုချက်ချင်းလိုပဲအေးချမ်းသွားစေခဲ့ပါတယ်။သူမကမောကြည့်လိုက်တဲ့အခါမှာတော့သားတော်ရဲ့မျက်နှာတော်ထက်မှသူမကိုတန်တရားဝတ်ဆင်းရဲကနေလွတ်မြောက်စေမဲ့အလင်းရောင်မျိုးကိုတွေ့မြင်လိုက်ရပါတော့တယ်။အဲ့ဒီနေ့အဲ့ဒီအချိန်ကသားနဲ့အမေပြန်လဲဆုံတွေ့ခြင်းမဟုတ်တော့ဘဲနဲ့ဘုရားရှင်တဆူရဲ့နောက်တစ်ချိန်မှာပထမဦးဆုံးသောဘက်ခုနီမာကြီးဖြစ်လာမဲ့ထေရီမာကြီးတူတို့ရဲ့သမိုင်းဝင်တွေ့ဆုံခြင်းပဲဖြစ်ခဲ့ပါတယ်။အဲ့ဒီနေ့ကမြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာယူလို့အပြီးမှာဒေါရဒနာမင်းကြီးအပါဝင်မိထွေးတော်ဂေါတမီလဲဒေါတပန်အဖြစ်တည်ခဲ့ပါတော့တယ်။အဲဒီလိုနဲ့မိထွေးတော်ဂေါတမီကြီးကမြတ်စွာဘုရားရှင်ရဲ့အပေါ်မှာဒါအပေါ်မှာထားရှိတဲ့လောကီမေတ္တာနဲ့အတူဘုရားရှင်အဖြစ်ကြီးညိုလေးစားတဲ့လောကုတ္တရာတရားဆိုပြီးအဲ့ဒီတရားနှမျိုးစလုံးနဲ့ပဲသူမရဲ့နေရက်တွေကိုဖြတ်တန်းနေခဲ့တာပေါ့။တနေ့တော့အခါမှာတော့မိထွေးတော်ဂေါတမီကအခုလိုမျိုးအကြံဖြစ်တော်မူခဲ့ပါတယ်။ငါသားတော်တိတ်တသားကိုနှုတ်ကြတိုက်ကျွေးပြီးတော့ကြီးပြင်းစေခဲ့တယ်။အခုအခါငါသားကလောကသုံးပါးရဲ့အရှင်ဖျားဖြစ်တော်မူခဲ့ပြီ။အခြားသူတွေလူဒန်းတဲ့သင်္ကန်းကိုပဲဝတ်ယုံပြီးတော့သုံးဆောင်နေရတယ်။ငါရဲ့သားတော်ဖျားအတွက်မိခင်တယောက်ရဲ့မေတ္တာနဲ့ကိုယ်တိုင်ကိုယ်ကြရက်လုပ်ထားတဲ့သင်္ကန်းတစ်စုံကိုကတ်လူပူဇော်ခြင်းလိုက်တာဆိုပြီးတော့အလွန်ပြင်းပြတဲ့ဆန္ဒတွေကဖြစ်ပေါ်လာခဲ့ပါတယ်။အဲဒီဆန္ဒတွေဖြစ်ပေါ်လာတာနဲ့ပဲမိရွေးတော်ကတခြားသူတွေကိုခိုင်းစေတာမျိုးမလုပ်ဘဲနဲ့အစာအဆုံးကိုမိမိကိုယ်တိုင်တဦးတည်းပဲပြုလုပ်တော်မူခဲ့ပါတယ်။ပထမဆုံးအနေနဲ့နန်းတော်ရဲ့ဥယျာဉ်တော်ထဲမှာကိုယ်တိုင်ဝါကွန်းဆွေတွေကိုစိုက်ပျိုးတော်မူခဲ့ပါတယ်။အဲဒီဝါပင်ကနေရတဲ့ဝါကွန်းတွေကိုမိမိရဲ့လက်တော်နဲ့ဘိုင်းငင်ယူလိုက်ပြီးရှင်မင်းတွေဖြစ်အောင်လို့ပြုလုပ်တော်မူခဲ့ပါတယ်။ပြီးတဲ့နောက်မှာတော့နန်းတော်ထဲကရကန်းစင်မှာပဲအဲ့ဒီချီမင်းတွေကိုတုံးပြီးသင်္ကန်းတော်အဖြစ်ရက်လုပ်တော်မူခဲ့တာပေါ့။အဲ့ဒီလိုရက်လုပ်တဲ့အခါမှာချီမင်းတိုင်းစီမှာတော့၎င်းရကန်းတစ်ချက်ချင်းစီမှာတော့၎င်းဒါတော်ဖျားပေါ်မှာထားရှိတဲ့အတိုင်းအဆမရှိတဲ့မေတ္တာဓာတ်တွေကြီးညိုစရာတရားတွေကအပြည့်အဝပါဝင်နေခဲ့တာပေါ့။အဲ့ဒီလိုမျိုးမေတ္တာဓာတ်ကြီးမားစွာနဲ့ရက်လုပ်ခဲ့လို့ပြီးစီးသွားတဲ့အခါမှာတော့သင်္ကန်းတော်အစုံကအလွန်နူးညံ့ချောမွေ့ပြီးတော့ရွှေအစင်းလိုမျိုးပဲဝင်းဝါတောက်ပလို့နေခဲ့ပါတော့တယ်။အဲ့ဒီသင်္ကန်းတော်ကြီးပြီးစီးသွားတဲ့အခါမှာတော့မိထွေးတော်ဂေါတမီကြီးလည်းအလွန်တရာဝမ်းမြောက်ကြည်နူးစွာနဲ့ပဲသင်္ကန်းတော်ကိုရွှေကလပ်ပေါ်တင်ပြီးတော့မြတ်စွာဘုရားတရင်သုံးနေတဲ့ဏိရောဓယုံကျောင်းတော်ကြီးစီကိုကိုယ်တိုင်ကြွချီတော်မူခဲ့ပါတော့တယ်။ဘုရားရှင်ရှေ့မောက်ကိုရောက်တဲ့အခါမှာတော့မိမိရဲ့လက်နဲ့ရက်လုပ်ထားတဲ့ရွှေသားသင်္ကန်းတော်အစုံကိုမြတ်စွာဘုရားရှင်ကိုယူသေးသောဆက်ကပ်တော်မူလိုက်ပြီးအရှင်ဘုရားဤသင်္ကန်းတော်ကဘုရားတပည့်တော်မှကိုယ်တိုင်အရှင်ဘုရားကိုယ်သာရည်မှန်း၍အစာအဆုံးပြုလုပ်ထားတဲ့သင်္ကန်းဖြစ်ပါတယ်ဘုရားတပည့်တော်မဤအလှကိုတနာသဖြင့်လက်ခံတော်မူပါဘုရားဆိုပြီးတော့ရှောက်တင်လိုက်တာပေါ့အဲ့ဒီအခါမှာမြတ်စွာဘုရားရှင်ကမိတွေတော်ကြီးရဲ့ကြီးမားလာတဲ့မေတ္တာနဲ့တရားကိုသိမြင်တော်မူပေမဲ့နောင်လာနောင်သားတွေနဲ့သာသနာတော်အတွက်အရေးကြီးတဲ့အဆုံးအမတစ်ခုကိုပေးလိုတော်မူတာကြောင့်အခုလိုမျိုးပဲမိန့်တော်မူလိုက်ပါတယ်။အိုးဂေါတမီဤသင်္ကန်းကိုတန်ဃာအားလှူဒန်းလော့တန်ဃာအားလှူဒန်းလျင်ငါဖျားကိုလည်းပူဇော်ရာရောက်ပေသည်ထို့အပြင်တန်ဃာတော်အများအပြားကိုလည်းပူဇော်ရာရောက်သောကြောင့်တင်ဤအလှကပုဂ္ဂိုလ်တဦးတည်းကိုလှူခြင်းထက်အကျိုးများစွာပုံမူကြီးမားပေလိမ့်မည်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတော်မူလိုက်ပါတော့တယ်။အဲဒီလိုမျိုးမြတ်စွာဘုရားစီကနေမမျှော်လင့်ထားတဲ့စကားကိုမိတွေတော်ကြီးဂေါတမီကြားလိုက်ရတဲ့အခါမှာတော့မိမိရဲ့သားတော်အတွက်အထူးတလဲရည်မှန်းပြီးပြုလုပ်ထားတဲ့လက်ဆောင်ကိုလက်မခံပဲတန်ဃာကိုလှူပါဆိုပြီးတော့မိန့်တော်မူလိုက်တာကြောင့်မိတွေတော်ကြီးကအလွန်အမင်းကိုဝမ်းနဲ့ကြေကွဲသွားရှာပါတော့တယ်။သူမရဲ့မျက်ဝန်းတွေထဲမှာမျက်ရည်တွေတောင်မှဝဲတက်လာခဲ့တာပေါ့။အဲဒီအခါမှာတော့အရှင်အာနန္ဒာက
အကျိုးအကြောင်းကိုမေးမြန်းလျှောက်ထားတဲ့အတွက်မြတ်စွာဘုရားရှင်ကမိတွေတော်ရဲ့ကျေးဇူးကြီးမားလာပုံနဲ့ပုဂ္ဂလိကဒါနထက်တန်ခိကဆိုတဲ့ဒါနအလှူကသာအကျိုးအာနိသင်ပုံမူကြီးမားကြောင်းကိုရှင်းလင်းဟောကြားတော်မူခဲ့ပါတယ်။ဘုရားရှင်ကသူမရဲ့မေတ္တာကိုပယ်ချနေတာမဟုတ်ဘဲနဲ့သူမရဲ့အလှူကိုအမြင့်မြတ်ဆုံးနဲ့အကျိုးများဆုံးဖြစ်အောင်လမ်းညွှန်ပေးနေတာပါလားဆိုတာကိုမိတွေတော်ကြီးသဘောပေါက်သွားတဲ့အခါမှာတော့မိတွေတော်ကြီးဂေါတမီရဲ့ဝမ်းနဲ့ပူဆွေးမှုတွေကချက်ချင်းဆိုသလိုမျိုးပဲပျောက်ကွယ်သွားခဲ့ပြီးအတိုင်းမသိတဲ့ကြည်နူးဝမ်းမြောက်မှုတွေကပြည့်နှက်သွားခဲ့တာပေါ့။အဲဒီနောက်မှာတော့မိတွေတော်ကြီးဂေါတမီကသူမကိုယ်တိုင်ပဲအဲ့ဒီရွှေသင်္ကန်းတော်ကိုတန်ဃာတော်အများကိုရည်စူးပြီးတော့လူဒန်းလိုက်ပါတော့တယ်။အဲ့ဒီလိုမျိုးမိထွေးတော်ဂေါတမီကမြတ်စွာဘုရားရှင်ရဲ့အဆုံးအမကိုနာယူပြီးအဲ့ဒီရွှေသားသင်္ကန်းတော်အစုံကိုတန်ဃာတော်တွေကိုရည်စူးလူဒန်းလိုက်တဲ့အခါမှာတော့အဲ့ဒီသင်္ကန်းကိုဘယ်တန်ဃာတော်ကလက်ခံသုံးဆွဲရမလဲဆိုတဲ့တာဝန်ကတန်ဃာအဖွဲ့အစည်းစီကိုရောက်ရှိလာခဲ့ပါတော့တယ်။တန်ဃာတော်တွေအတက်ကတော့တကယ့်ကိုအခက်တွေ့စရာပေါ့အကြောင်းကတော့အဲ့ဒီခေတ်အခါကတန်ဃာတော်တွေဆိုတာဝီနီတော်နဲ့အညီအလူခံရလာတဲ့သင်္ကန်းတွေကိုအစဉ်အတိုင်းပဲခွဲဝေယူကြရပါတယ်ဒါပေမဲ့ဒီသင်္ကန်းကြတော့တာမန်သင်္ကန်းတစ်ထည်မဟုတ်ဘဲနဲ့မြတ်စွာဘုရားရှင်ရဲ့မိတွေတော်ကိုယ်တိုင်ကဘုရားရှင်ကိုသာရည်မှန်းပြီးတော့မိခင်မြတ်တာအပြည့်နဲ့ကိုယ်တိုင်ကိုယ်ကြရက်လုပ်ထားတဲ့အလွန်ထူးမြတ်တဲ့သင်္ကန်းတော်ကြီးဖြစ်နေခဲ့တာကြောင့်ဘယ်သူမှလက်မခံရဲပဲနေခဲ့ကြပါတော့တယ်ဒါကြောင့်မလို့အက္ခတာဝကကြီးတွေဖြစ်ကြတဲ့အရှင်သာရိပုတ္တရာအရှင်မဟာမောက္ကလံအစရှိတဲ့အကြီးမြတ်ဆုံးသောယဟန္တာကြီးတွေတောင်မှအဲ့ဒီသင်္ကန်းကိုလက်ခံဖို့ဝင်လေးနေခဲ့ကြတာပေါ့သူတို့ရဲ့စိတ်ထဲမှာဒီသင်္ကန်းကမြတ်စွာဘုရားရှင်နဲ့သာထိုက်တန်ပါတယ်ငါတို့လိုမျိုးတပည့်တာဝကတွေဝတ်ယုံရန်မတင်ဘူးဆိုတဲ့နိုင်ချတဲ့စိတ်နဲ့တပားနဲ့တပားကိုလွှဲပြောင်းကြနေတာပေါ့အဲ့ဒီလိုနဲ့ပဲအဲ့ဒီရွှေသင်္ကန်းတော်ကြီးကအကြီးဆုံးသောယဟန္တာကနေစပြီးအစဉ်အတိုင်းလက်ဆင့်ကမ်းလွှဲပြောင်းပေးခဲ့ရာကနောက်ဆုံးမှာတော့ရွှေသင်္ကန်းတော်ကြီးကတန်ကအစဉ်ရဲ့အငယ်ဆုံးယဟန်ဝတ်တာမကြသေးတဲ့ယဟန်ပြူတစ်ပါးရဲ့အလှည့်ကိုရောက်ရှိလာခဲ့ပါတော့တယ်။အဲ့ဒီယဟန်ပြူရဲ့ဘွဲတော်ကတော့အဇိတာလို့ခေါ်ပြီးအဇိတာကဆိုတဲ့ယဟန်ကတမန်ယဟန်တစ်ပါးမဟုတ်ခဲ့ပါဘူး။သူကအခုကျွန်တော်တို့ရဲ့ဗတ္တကဘာမှာပွင့်တော်မူမဲ့ငါးစုမြောက်သောဖျားအရိမေတ္တရဖျားအလောင်းတော်ပဲဖြစ်ပါတယ်။ဝီနီတော်အရနောက်ဆုံးငယ်ဆုံးဖြစ်တဲ့အရှင်အဇိတာကတော့အဲ့ဒီသင်္ကန်းကိုရင်းပယ်ခွင့်မရှိတော့ဘဲနဲ့လက်ခံလိုက်ရပါတယ်။ဒါပေမဲ့လို့ဘုရားအလောင်းတော်ကအဲ့ဒီသင်္ကန်းကိုလက်ခံလိုက်ရပေမဲ့မိမိအနေနဲ့ဒီလောက်မြင့်မြတ်တဲ့သင်္ကန်းကိုဘလို့နည်းနဲ့မှဝတ်ယုံနိုင်မှာမဟုတ်ဘူးဆိုတာကိုကောင်းကောင်းကြီးသိမြင်နေခဲ့ပါတယ်။အဲ့ဒီအခါမှာတော့ရှင်အဇိတာကမိမိလက်ထဲကိုရောက်ရှိလာတဲ့ရွှေသင်္ကန်းတော်ကြီးကိုရိုသေသောကံမြောက်ပြီးမြတ်စွာဘုရားရှင်စီကိုသာပြန်လဲချင်းကပ်တော်မူခဲ့ပါတယ်။ပြီးတဲ့နောက်မှာတော့ဘုရားရှင်ရဲ့ရှေ့မှောက်မှာရိုသေသောဥခတ်ပြီးတော့အခုလိုမျိုးရှောက်တင်လိုက်ပါတော့တယ်။အရှင်ဘုရားဒီသင်္ကန်းတော်ကြီးကအရှင်ဘုရားဤမိတွေတော်ကအရှင်ဘုရားကိုယ်သာကြီးမှန်း၍ရက်လုပ်ထားသောသင်္ကန်းဖြစ်ပါသည်ဘုရား။တို့ဖြစ်၍အရှင်ဘုရားနှင့်သာထိုက်တန်ပါသည်ဘုရား။တပည့်တော်သည်ဤသင်္ကန်းကိုဝတ်ယုံရန်မဝင်ရဲပါသဖြင့်အရှင်မြတ်စွာဘုရားရှင်အားပြန်လည်၍စက္ကလှူဒန်းပါ၏ဘုရားဆိုပြီးတော့မြတ်စွာဘုရားရှင်စီကိုအဇိတယဟန်ကသူလက်ခံရရှိထားတဲ့ရွှေသင်္ကန်းတော်ကိုပြန်လည်လှူလိုက်ပါတော့တယ်။အဲဒီအခါမှာပရမအကျဉ်းမိတွေတော်ဂေါတမီလာရောက်ကလှူတော့ကတော့မြတ်စွာဘုရားရှင်ကပုဂ္ဂိုလ်ဆွဲနဲ့လှူတဲ့ပုဂ္ဂလိကဒါနမဖြစ်စေဖို့နဲ့တန်ခိကဒါနရဲ့အကျိုးကိုထင်ရှားစေဖို့ညင်ပယ်တော်မူခဲ့ပေမဲ့အခုတစ်ချိန်မှာတော့အနာဂတ်ရဲ့ဘုရားအလောင်းတော်အရှင်အဇိတကပြန်လဲကတ်လူခဲ့တာဖြစ်ပါတယ်။ဒါကပုဂ္ဂိုလ်ဆွဲနဲ့ကတ်လူတာမျိုးမဟုတ်တော့ပဲဘုရားရှင်တဆူကိုနာဂတ်ဘုရားလောင်းတဆူကအလွန်ကြည်ညိုလေးစားစွာနဲ့ပူဇော်တာဖြစ်ပါတယ်။ဒါကြောင့်မို့လို့မြတ်စွာဘုရားရှင်ကအပြုံးတော်နဲ့အတူအဲ့ဒီသင်္ကန်းတော်ကိုလက်ခံတော်မူလိုက်ပါတော့တယ်။ဒါပေမဲ့လို့မြတ်စွာဘုရားရှင်ကအဲ့ဒီသင်္ကန်းတော်ကိုဝတ်ယုံတော်မမူခဲ့ပါဘူး။အဲ့ဒီသင်္ကန်းတော်ရဲ့မြင့်မြတ်မှုမိတွေတော်ရဲ့မေတ္တာနဲ့အနာဂတ်ဘုရားအလောင်းရဲ့တရားတရားတို့ကိုချီးမြှောက်တဲ့အနေနဲ့မိမိသတင်း300ကဏ္ဍကုတီတိုက်ကျောင်းတော်ကြီးရဲ့မျက်နှာကျက်အဖြစ်ပဲအဲ့ဒီရွှေသင်္ကန်းတော်ကြီးကိုတန်ဆာဆင်ပြီးတော့ပူဇော်ထားတော်မူခဲ့ပါတယ်ခင်ဗျာအဲ့ဒီလိုနဲ့ပဲမိတွေတော်ဂေါတမီရဲ့ရင်နဲ့ရက်လောက်ခဲ့တဲ့ရွှေသားသင်္ကန်းတော်ကြီးကအစုံမှာတော့မြတ်စွာဘုရားရှင်ရဲ့ကဏ္ဍကုတီတိုက်ကိုလာပါစွာလွှမ်းခြုံထားတဲ့အမုံမြတ်ဆုံးသောပူဇော်ဖွယ်ရာဝတ္ထုတစ်ခုအဖြစ်
တည်ရှိနေခဲ့ပါတော့တယ်အဲဒီလိုနဲ့နေရက်တွေတရက်ပြီးတရက်ကုံဆုံးလာတဲ့အခါမှာတော့ခမည်းတော်တောတရဏမင်းကြီးနိုင်ရောဆန်ပြီးတဲ့နောက်မှာတော့ကပိလဝိနန်းတော်ကြီးဟာမဟာပဇာပတိဂေါတမီအတွက်ကတော့အနှစ်သာရမရှိတော့တဲ့ရွှေလောင်အင်ကြီးတစ်ခုလိုပဲဖြစ်သွားခဲ့ပါတော့တယ်ခင်မွန်တယ်လည်းမရှိတော့ဘူးအမတော်လည်းမရှိတော့ဘူးဒါတော်တွေဖြစ်ကြတဲ့ဒိဋ္ဌတာနဲ့နန္နာတို့ကလည်းယဟန်ပေါင်ကိုဝင်ရောက်သွားခဲ့ကြပြီရွှေနန်းစည်းစိမ်ဆိုတာကတုတ်တန်ကိုယူသွားလို့မရတဲ့ပညာတစ်ခုသာဖြစ်နေခဲ့ပြီလောကီချမ်းသာဆိုတာကမမြဲတဲ့အနိစ္စတရားပါလားဆိုပြီးတော့သူမကတရားဓမ္မရဲ့အလင်းရောင်ကိုထွင်းဖောက်သိမြင်လာခဲ့ပါတယ်သူမရဲ့နှလုံးသားထဲမှာအခုအခါမှာတော့ဇာနာတစ်ခုတည်းသာလျှင်ပြင်းပြစွာပဲဖြစ်ပေါ်လို့နေခဲ့ပါတော့တယ်အဲ့ဒီဇာနာကတော့တန်တရားဝဆင်းရဲကနေလွတ်မြောက်ရာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မဲ့ယဟန်ဘဝကိုခံယူလိုခြင်းပဲဖြစ်ပါတယ်အဲ့ဒီဇာနာကိုကျင်ဝယ်ပတ်ပြီးတော့မိတွေးတော်ဂေါတမီကအတူတကွယဟန်ပြုခြင်းကြတဲ့တာဂီဝင်မင်းသမီး900နဲ့အတူမြတ်စွာဘုရားရှင်တရင်300ဏီဂောဒါယုံကျောင်းတော်ကြီးစီကိုတွားရောက်ခဲ့ပါတယ်သူမကဘုရားရှင်ရဲ့ခြေတော်ရင်းမှာဥခတ်ပြီးတဲ့နောက်အခုလိုမျိုးရှောက်တင်လိုက်ပါတော့တယ်အရှင်ဘုရားအမျိုးသမီးများအားအရှင်ဘုရား၏သာသနာတော်တွင်ယဟန်ပြုခွင့်ပေးသနာတော်မူပါရန်တောင်းပန်လျှောက်ထားအပ်ပါသည်ဘုရားအဲဒီလိုမျိုးနန်းတော်တစ်ခုလုံးကိုအုပ်စိုးခဲ့တဲ့မိဖုရားကြီးတစ်ပါးရဲ့နှုတ်တော်ကနေပြီးအခုလိုစကားမျိုးထပ်ပေါ်လာတာကတော့ကြားရတဲ့ဒူတိုင်းကိုအံ့အားသင့်စေခဲ့ပါတယ်ဒါပေမဲ့လို့မြတ်စွာဘုရားရှင်ရဲ့အဖြေစကားကတော့သူမရဲ့နှလုံးသားကိုဓာတ်နဲ့မှုန်းလိုက်သလိုမျိုးပဲနာကျင်စေခဲ့ပါတော့တယ်။အိုးဂေါတမီထိုအမှုကိုမတောင်းဆိုလင်အမျိုးသမီးများအားသာသနာတော်၌ယဟန်ပြုခွင့်ပေးရန်အလိုမရှိ။အဲဒီလိုမျိုးမြတ်စွာဘုရားရဲ့စကားတန်အဆုံးမှာတော့မိတွေးတော်ကြီးကသူနာကိုယ်တော်မှသူမယုံနိုင်အောင်ဖြစ်သွားခဲ့ပါတယ်။သူမရဲ့သားသူမနှုတ်ချူတိုက်ကျွေးခဲ့တဲ့သားကသူမရဲ့ဘဝတာနောက်ဆုံးဆန္ဒကိုညှင်းပယ်လိုက်တယ်ဆိုတဲ့အသည့်ကသူမကိုအကြီးအကျယ်ဝမ်းနည်းသွားစေခဲ့ပါတော့တယ်။ဒါပေမဲ့အာမလျှော့ပဲဒုတိယအကြိမ်အဖြစ်တော်၎င်းတတိယအကြိမ်ဖြစ်တော်၎င်းထပ်မံလျှောက်ထားပါသေးတယ်။ဒါပေမဲ့မြတ်စွာဘုရားရှင်ကတော့တူညီတဲ့အဖြေစကားကိုပဲမိန့်ကြားရင်းနဲ့မိတွေးတော်ရဲ့ဆန္ဒကိုညှင်းဆိုတော်မူခဲ့ပါတယ်။အဲဒီညှင်းပယ်မှုကမိတွေးတော်ဂေါတမီရဲ့နှလုံးသားကိုအစိတ်စိတ်အမွှားမွှားကွဲကြည်သွားစေခဲ့ပါတယ်။သူမကတခြားအရာတွေကိုတောင်းဆိုနေတာမျိုးမဟုတ်ပဲစီးစိမ်ဥစ္စာတွေကိုတောင်းဆိုနေတာမျိုးလည်းမဟုတ်ဘဲနဲ့တန်တရားကနေလွတ်မြောက်ရာလမ်းကိုသာတောင်းဆိုနေခြင်းဖြစ်ပါတယ်။အဲဒီလမ်းကိုတော့မှပိတ်ဆို့ခံလိုက်ရတဲ့အခါမှာတော့သူမကမျက်ရည်တွေနဲ့အတူပဲနန်းတော်ကိုပြန်ခဲ့ရရှာပါတယ်။ဒါပေမဲ့လို့ဗီဒွေတော်ဂေါတမီဆိုတာကတာမန်အမျိုးသမီးတူမဟုတ်ခဲ့ပါဘူး။သူမရဲ့သွေးသားထဲမှာကောလိယအမျိုးသမီးတို့ရဲ့မလျှော်သောဇွဲလုံးလားနဲ့တာဂီဝင်အေဂီတပားရဲ့ခိုင်မာလှတဲ့စိတ်ဓာတ်တွေကဂိမ်းအောင်လို့နေခဲ့ပါတယ်။သူမကမျက်ရည်တွေကိုတုပ်လိုက်ပြီးတကယ်လို့များဖျားရှင်ကငါတို့ကိုယဟန်မဝတ်စေခြင်းဘူးဆိုရင်ငါတို့ကလည်းယဟန်မော်တွေလိုပဲကျင့်ကြံနေထိုင်ပြီးငါတို့ရဲ့တရားတရားကိုပြသမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချလိုက်ပါတော့တယ်။သူမကမိမိရဲ့ရှေလျာလှပတဲ့စံတော်ကိုကိုတော်တိုင်ပဲပယ်ဖြတ်တော်မူလိုက်ပါတယ်။နန်းတွင်ကအဖိုးတန်ပိုးသောဝတ်ရုံတွေကိုစွန့်ပယ်ပြီးတော့ဖန်ရည်ဆိုးထားတဲ့အဝတ်ကြမ်းတွေကိုပဲဝတ်ဆင်လိုက်ပါတော့တယ်။အဲဒီလိုမျိုးပဲသူမနဲ့အတူယဟန်ပြုခြင်းကြတဲ့တာဂီဝင်မင်းသမီး900ကလည်းသူမလိုပဲလိုက်လုပ်ခဲ့ကြပါတယ်။အဲဒီအချိန်မှာတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဝေသားလီပြီးမဟာဝုံတော်ကြီးစီမှာရှိတဲ့ကုထာကာယကျောင်းတော်ကြီးစီကိုကြွချီသွားခဲ့ပြီးပဲဖြစ်ပါတယ်။မိတွေတော်ဂေါတမီနဲ့မင်းသမီးတွေကနန်းတွင်စည်းစိမ်ကိုဆွန့်လွတ်ပြီးတော့ခြေပလာနဲ့ပဲကပိလဝက်ကနေပြီးဝေသားလီမြို့ပြကြီးစီကိုစတင်ထွက်ခွာခဲ့ကြပါတော့တယ်။ယူဇနာများစွာရှေ့လျားလာတဲ့ခီးချမ်းကြီးမို့နေပူတံမိုးတံတွေကိုအန်တူရင်းနူးညံ့လာတဲ့ခြေဘဝတော်တွေကကြောက်ခဲတွေစူးညောင်တွေကြောင့်သွေးတွေဆုပ်ပြီးတော့ဘူးရောင်ကွဲအပ်ကုန်ကြတာပေါ့။တကူလုံးကလည်းဖုံမုံတွေနဲ့လိမ့်ကြံပြီးပင်ပန်းနွမ်းနယ်မှုကြောင့်ချိနဲ့လို့နေခဲ့ကြပါတော့တယ်။ဒါပေမဲ့လို့သူတို့ရဲ့စိတ်ဓာတ်ကတော့နည်းနည်းလေးမှတော့ကြာဆင်းသွားခဲ့ခြင်းမရှိခဲ့ပါဘူး။အဲဒီလိုမျိုးရပ်ပေါင်းများစွာခင်းနှင်ပြီးတဲ့နောက်မှာတော့အဲ့ဒီအမျိုးသမီးအဖွဲ့ကြီးကဝေသားလီပြီးကုထာကာယကျောင်းတော်ရဲ့တကားဝကိုရောက်ရှိလာခဲ့ကြပါတော့တယ်။အဲ့ဒီအချိန်မှာကျောင်းတော်ကထွက်လာတဲ့ညီတော်အရှင်အာနန္ဒာကတကားဝမှာဖုံလိမ့်လိမ့်သွေးဆူဆူဖြစ်နေတဲ့ခြေထောက်တွေနဲ့မတ်တက်ရရင်ရှိုက်ကြီးတငင်ငိုကြွေးနေကြတဲ့မြတ်စွာဘုရားရှင်ရဲ့မိတွေတော်နဲ့တာကီဝေမင်းသမီးတွေကို
မြင်တွေ့လိုက်ရတဲ့အခါမှာတော့အလွန်တရာကိုပဲတုန်လှုပ်ခြောက်ခြားသွားခဲ့ပါတယ်။အိုးမိတွေတော်ကြီးဘာဖြစ်လို့ဒီလိုအသွင်နဲ့ရောက်ရှိလာရတာပါလဲဖေဟာခြေထောက်တော်တွေမှာလဲသွေးတွေနဲ့ရွှဲနစ်လို့နေပါလား။အဲ့ဒီအခါမှာတော့မိတွေတော်ဂေါတမီကငိုရှိတ်တန်တွေကြားကနေပြီးရှင်ဖေဟာရဲ့နောင်တော်ဖေဟာရှင်ကအမျိုးသမီးတွေကိုယဟန်ပြုခွင့်အား၃ချိန်တိုင်ပယ်ချခဲ့ပါတယ်ဖေဟာကျွန်တော်မျိုးမတို့ကယဟန်မပြုရဘူးဆိုရင်ဖြင့်ဤနေရာမှာပဲအသက်ဆုံးပါတော့မယ်ဗျာဆိုပြီးတော့ခိုင်မာတဲ့လေတံနဲ့ရှောက်တင်လိုက်ပါတော့တယ်။အဲ့ဒီအခါမှာတော့မေတ္တာရှင်အရှင်အာနန္ဒာကတော့မိရွေးတော်ရဲ့ကြီးမားလှတဲ့တရားတရားနဲ့ဇေလုံလကိုမြင်တွေ့ရတဲ့အခါမှာအလွန်တရာတနာကျင်နာတော်မူသွားခဲ့ပါတော့တယ်။အိုးမိရွေးတော်ဒီနေရာမှာပဲဆောင်ဆိုင်တော်မူပါအောင်ဗျ။တပည့်တော်အရှင်ဘုရားစီကိုဝင်ရောက်ပြီးတော့ရှောက်ထားပေးပါမယ်ဆိုပြီးတော့အားပေးစကားကိုဆိုတော်မူခဲ့ပါတယ်။ရှင်အာနန္ဒာကမြတ်စွာဘုရားရှင်စီကိုဝင်ရောက်သွားပြီးတော့အမျိုးသမီးတွေကိုယဟန်ပြုခွင့်ပေးဖို့ပရမအကျင့်လျှောက်ထားခဲ့ပါတယ်။ဒါပေမဲ့ဘုရားရှင်ကညှင်းပယ်တော်မူခဲ့ပါတယ်။အဲဒီအခါမှာတော့အရှင်အာနန္ဒာကပရိရဲ့ကျွယ်ဝစာနဲ့ပဲအခုလိုမျိုးမေခွန်းထုတ်တော်မူလိုက်ပါတော့တယ်။အရှင်ဘုရားအမျိုးသမီးတွေကသာသနာတော်မှာယဟန်ပြုပြီးကျင့်ကြံအားထုတ်မယ်ဆိုရင်သောတာပန်တဂရဂံအနာဂံအရဟတဖို့ဆိုတဲ့အရိယာမတ်ဖို့ကိုကြားနိုင်စွမ်းရှိပါသလားသို့မဟုတ်မရှိပါဘူးလားဖေဟာအဲ့ဒီအခါမှာတော့မြတ်စွာဘုရားရှင်ကจิตအာနန္ဒာမျိုးသမီးတွေကလည်းအရိယာမတ်ဖို့ကိုကြားနိုင်စွမ်းရှိပေတယ်ဆိုပြီးတော့ပြန်လည်မိန့်ကြားတော်မူလိုက်ပါတယ်အဲ့ဒီအခါမှာတော့အရှင်အာနန္ဒာကချက်ချင်းလိုပဲအခွင့်ကောင်းကိုယူပြီးတော့အခုလိုမျိုးအကျိုးအကြောင်းနဲ့ရှောက်တင်လိုက်ပါတော့တယ်ရှင်ဖေဟာအဲ့ဒီလိုအရိယာမတ်ဖို့ကိုရနိုင်စွမ်းရှိတယ်ဆိုရင်အရှင်ဘုရားကိုမွေးဖွားပြီးတော့9ရက်အကြာမှာမေတော်မာယာနတ်ရွာဆန်သွားပြီးတဲ့နောက်မိမိရဲ့သားအရင်ကိုတော်မှအထိန်တော်လက်ထက်ကိုအနှံ့ပြီးအရှင်ဘုရားကိုမိခင်တို့ရဲ့တိုက်ကျွေးပြီးတော့ပြုစုဆောင်ရှောက်ခဲ့တဲ့ကျေးဇူးရှင်မိတွေတော်မဟာပဇာပတိဂေါတမီကိုသာသနာတော်မှာယဟန်ပြုခွင့်ပေးသနာတော်မူပါဘုရားဆိုပြီးတော့ရှင်အာနန္ဒာကအချက်ကြပဲမြတ်စွာဘုရားရှင်စီကိုလျှောက်ထားလိုက်ပါတော့တယ်အဲဒီလိုမျိုးရှင်အာနန္ဒာရဲ့ယေရှုတရားကိုအခြေခံတဲ့လျှောက်ထားချက်ကြောင့်မြတ်စွာဘုရားရှင်ကစိတ်နေတော်မူပြီးတဲ့နောက်မှာတော့ယုဒမ၈ပါးကိုလက်ခံနိုင်မဆိုရင်ယဟန်ပြုခွင့်ပေးတော်မူမယ်လို့မိန့်ကြားတော်မူလိုက်ပါတယ်။အဲ့ဒီဂယုဒံ၈ပါးဆိုတာကဘဲခုနီတွေကဘဲခုယဟန်တော်တွေကိုအမြဲတစေယူသည်လေးစားရမယ်ဆိုတဲ့အချက်တွေပါပဲ။အဲ့ဒီအကြောင်းကိုအရှင်အာနန္ဒာကမိတွေတော်ဂေါတမီစီကိုပြန်လည်မိန့်ကြားတဲ့အခါမှာတော့မိတွေတော်ကအတိုင်းမသိဝမ်းမြောက်စွာနဲ့ပဲအရှင်ဘုရားဤဂယုဒံ၈ပါးကိုတပည့်တော်မကဦးကောင်းဖြင့်ခံယူပြီးတော့တစ်သက်လုံးလိုက်နာကျင့်သုံးပါမယ်ဘုရားဆိုပြီးတော့ဝန်ခံဂတိပြုလိုက်ပါတော့တယ်။အဲဒီဝန်ခံဂတိပြုလိုက်တဲ့အချိန်မှာပဲမဟာပဇာပတိဂေါတမီကသာသနာတော်ရဲ့ပထမဦးဆုံးသောဘိက္ခုနီမယဟန်မကြီးအဖြစ်ကိုရောက်ရှိသွားခဲ့ပါတော့တယ်။အဲဒီလိုနဲ့ပဲဧကီမိဘုရားကြီးတစ်ပါးရဲ့မလျှော့တဲ့ဇွဲလုံးလမေတ္တာရှင်အရှင်အာနန္ဒာရဲ့ဂျာဝင်ကူညီမှုနဲ့မြတ်စွာဘုရားရှင်ရဲ့မဟာကရုဏာတော်တို့ပေါင်းစုံပြီးသာသနာသမိုင်းမှာဘိက္ခုနီသာသနာတော်ဆိုတဲ့အလင်းရောင်တစ်တစ်ခုကစတင်ထွန်းလင်းတောက်ပခွင့်ကိုရရှိခဲ့ပါတော့တယ်။သာသနာပေါင်းကိုရောက်ရှိပြီးတဲ့နောက်မှာတော့ထေရီမာကြီးမဟာပဇာပတိဂေါတမီကမိမိရဲ့မလျှော်သောဇေလုံးလားတွေနဲ့အတူတရားဘာဝနာကိုအပြင်းအထန်အားထုတ်တော်မူခဲ့ပါတယ်။အကြာမီမှာပဲအရှင်နန္ဒကထေရဲ့တရားကိုနာကြားရပြီးအရဟတဖို့ကိုဆက်ရောက်ပြီးတော့ယဟန်နာမကြီးဖြစ်တော်မူခဲ့ပါတယ်။သူမနဲ့အတူယဟန်ပြုခဲ့ကြတဲ့တာဂီဝင်မင်းသမီး900တို့ကလည်းအသေးသေးတရားထူးတွေရကြပြီးတော့ယဟန်နာမကြီးတွေဖြစ်ကုန်ကြပါတယ်။အဲဒီလိုနဲ့ဘေကုဏီသာသနာရဲ့ဥဆောင်ထေရီမာကြီးအဖြစ်သာသနာဝင်ကိုနှစ်ပေါင်းများစွာထမ်းဆောင်ခဲ့ရာကသူမရဲ့တတ်တော်က120တိုင်အောင်ရှေ့ကြတော်မူခဲ့ပါတယ်။ဇရာရဲ့ဖြည့်ဆည်းမှုကြောင့်ခန္ဓာကိုယ်ကအိုမင်းရင်ရော်လာခဲ့ပေမဲ့သူမရဲ့ဉာဏ်ပညာကတော့လာပြေဝန်းကြီးလိုပဲထုံးလင်းတောက်ပနေခဲ့ပါတယ်။တနေ့တော့အခါမှာတော့ဒေယီမာကြီးကမိမိရဲ့ခန္ဓာဝင်ကိုချထားဖို့အချိန်ကြာရောက်ပြီးဖြစ်တဲ့အကြောင်းမိမိရဲ့ဉာဏ်တော်နဲ့ထွင်းဖောက်သိမြင်တော်မူလိုက်ပါတယ်။သူမကမြတ်စွာဘုရားရှင်ကို၎င်းအခတာဝကကြီးနှစ်ပါးကို၎င်းညီတော်အရှင်အာနန္ဒာကို၎င်းသားတော်အရှင်ရာဟုလာနဲ့အရှင်နန္ဒတို့ကို၎င်းနောက်ဆုံးအနေနဲ့ဖူးတွေ့လိုစိတ်တွေဖြစ်ပေါ်လာခဲ့ပါတယ်။အဲဒီလိုမျိုး
မိတွေတော်ကြီးဂေါတမီဘိနေမပြုမဲ့အကြောင်းကိုသူမနဲ့အတူယဟန်ပြုခဲ့ကြတဲ့ယဟန်နာမကြီး900တို့ကလည်းသိရှိသွားတဲ့အခါမှာတော့ရှင်မကြီးဖျားအရှင်မကြီးမရှိတော့တဲ့ဤလောကကြီးမှာတပည့်တော်မတို့လည်းမနေခဲ့ခြင်းပါဘူးဖျားအရှင်မကြီးနဲ့အတူတစ်ချိန်တည်းမှာပဲပြိနိဗ္ဗာန်ဆံဝင်လိုပါတယ်ဖျားဆိုပြီးတော့တညီတညွတ်ထဲလျှောက်ထားလိုက်ကြပါတယ်အဲဒီနောက်မှာတော့မိတွေတော်ဂေါတမီကယဟန်နာမ900ခြံရံပြီးတော့မြတ်စွာဘုရားရှင်စီကိုနောက်ဆုံးအကြိမ်အဖြစ်ကြွရောက်တော်မူခဲ့ပါတယ်ဘုရားရှင်ရဲ့ခြေတော်ရင်းမှာဥခတ်ပြီးတဲ့အခါမှာတော့ရှင်ဘုရားတပည့်တော်မကတတ်တော်120တန်ခဲ့ပါပြီဘုရားအရှင်ဘုရားရဲ့မေတော်ချင်းနေရာကနေပြုစုဆောင်ရှောက်ခွင့်လည်းရခဲ့ပါတယ်ဘုရားအခုအခါမှာတော့အရှင်ဘုရားရဲ့တရားတော်ကြောင့်ယဟန်နာမအဖြစ်ကိုလည်းရောက်ရှိခဲ့ပါပြီဘုရားတပည့်တော်မရဲ့ပြုဝယ်ကိစ္စအားလုံးပြီးဆုံးခဲ့ပြီဖြစ်လို့ဒီကနေ့မှာပဲခန္ဓာဝင်ကိုချကပြိနိဗ္ဗာန်ဆံဝင်ဖို့ခွင့်ပြုတော်မူပါဘုရားဆိုပြီးတော့မြတ်စွာဘုရားရှင်ရဲ့အရှိမလျှောက်ထားတောင်းပန်လိုက်ပါတော့တယ်အဲဒီစကားကိုကြားလိုက်ရတဲ့အခါမှာတော့ပိဋကအားလုံးကတိတ်ဆိတ်ငြိမ်သက်သွားခဲ့ကြပါတယ်မြတ်စွာဘုရားရှင်ကမိတွေတော်ရဲ့မျက်နှာတော်ကိုဂရုဏာအပြည့်နဲ့ကြည်တော်မူပြီးရှင်သမီးတော်ဂေါတမီတင်ကသာသနာတော်မှာတင်ခဲ့သို့သောထေရီမကြီးမျိုးနောင်တင်ပေါ်ထွန်းဖို့ခဲရင်လှပေတယ်တင်ပြိနိဗ္ဗာန်မပြုခင်မှာတင့်ရဲ့တကိုးတော်ကိုမယုံကြည်သေးတဲ့သူတွေယုံကြည်လာစေဖို့နဲ့ယုံကြည်ပြီးသားသူတွေလည်းပုံမကြည်ညိုလာစေဖို့အများရှိမောက်မှာတကိုးပြတိဟာကိုပြတော်မူပါလောဆိုပြီးတော့မိန့်တော်မူလိုက်ပါတော့တယ်အဲဒီအခါမှာတော့ထေရီမကြီးမဟာပဇာပတိဂေါတမီကဗိဒ္ဓအလဲမှာအံ့ဩဖွယ်ရာတကိုးတော်တွေကိုပြသတော်မူခဲ့ပါတယ်သူမကကောင်းကင်ယံကိုပြန်တက်သွားပြီးသူမရဲ့ကိုယ်ကိုရာပေါင်းများစွာဖြစ်အောင်ဖန်ဆင်းပြခြင်းဖန်ဆင်းပြီးသောကိုယ်တွေကိုတခုတည်းဖြစ်အောင်ပြန်လဲပေါင်းပြခြင်းနန်းရံတွေတောင်တွေကိုမထိမညိပဲနဲ့ဖြတ်သွားပြခြင်းမဟာပထဝီမြေကြီးကိုရေပင်လိုသဘောထားပြီးတော့ငုတ်ပြခြင်းပြန်ပေါ်ပြခြင်းရေပင်ကိုမြေကြီးလိုမျိုးသဘောထားပြီးတော့လမ်းလျှောက်ပြခြင်းတွေနဲ့အတူကောင်းကင်ယံမှာတင်ပင်ခွေထိုင်ပြခြင်းတွေကိုလည်းတကူတော်နဲ့ပြတော်မူခဲ့ပါတယ်နောက်ဆုံးမှာတော့နေနဲ့လကိုလက်ဖြင့်ပုတ်သက်တော်မူပြီးဓမ္မဘီတိုင်အောင်တကူတော်နဲ့ကြောက်ရောက်ပြတော်မူခဲ့ပါတယ်အဲ့ဒီမြင်ကွင်းကိုမြင်တွေ့ရတဲ့လူနဲ့မြမအပေါင်းကတော့မိတွေတော်ကြီးရဲ့ဂုဏ်တော်ကိုအံ့ဩချီးမွမ်းမဆုံးဖြစ်ခဲ့ကြတာပေါ့အဲ့ဒီနောက်မှာတော့ထေရီမကြီးနဲ့ယဟန်နာ900တို့ကမိမိတို့ရဲ့ကျောင်းသင်ခန်းကိုအေဂျင့်စွာနဲ့ပဲပြန်လဲကြောက်ရောက်တော်မူကြပါတယ်အားလုံးကမိမိတို့ရဲ့နေရာမှာတည်ငြိမ်သောထိုင်တော်မူကြပြီးတော့တန်တရာကလွတ်မြောက်ရာနောက်ဆုံးခရီးအတွက်ဇန်သမာဘတ်ကိုအစဉ်တိုင်းဝင်စားတော်မူပြီးတပြိုင်နက်တည်းပဲပြိနိဗ္ဗာန်ဆံဝင်တော်မူသွားကြပါတော့တယ်အဲဒီအခါမှာတော့မဟာပထဝီမြေကြီးတစ်ခုလုံးကပြင်းထန်စွာနဲ့ပဲတိမ်တိမ်တုံအောင်လှုပ်ခတ်သွားခဲ့ပါတယ်။ကောင်းကင်ယံကနတ်စီတွေကလည်းအလိုလိုမြည်ဟီးကုန်ကြပြီးတော့ကောင်းကင်ဘုံကနတ်ပန်းတွေကလည်းမိုးကြီးရွာသွန်းသလိုမျိုးကျွေကြလာခဲ့ပါတော့တယ်။ဒီမကြီး900တပတ်ပေးနေပံပြုတ်သွားတဲ့အခါမှာနတ်လောကတစ်ခုလုံးလည်းတိမ်တိမ်တုံအောင်လှုပ်ခတ်သွားခဲ့ပါတော့တယ်။နတ်ဒေဝတွေကနတ်ပြည်ကနတ်နာပန်းတွေကိုမိုးကဲ့သို့ရွာသွန်းစေပြီးနတ်ပြည်ကဆန္ဒကူနတ်သားထွန်းတွေနဲ့ရွှေသားလူလှပတဲ့ဇာပနာအဆောင်တွေကိုဖန်ဆင်းပေးခဲ့ကြပါတယ်။အဲ့ဒီသတင်းကိုကြားလိုက်ရတဲ့အခါမှာတော့ညီတော်အာနန္ဒာရဲ့နှလုံးသားတွေလည်းကွဲချင်မတက်ခံစားခဲ့ရပါတော့တယ်။သူကကျောင်းတကားကိုမှီပြုပြီးတော့အိုးမေတော်ကြီးဖေဟာဒါအရင်ရှိပါလျက်နဲ့တော့လောကသုံးပါးရဲ့အကျိုးကျေးဇူးအတွက်အရေးကြီးပုဂ္ဂိုလ်ကြီးကိုပြုစုပြိုထောင်ပေးခဲ့တဲ့မေတော်ကြီးဘိက္ခုနီသာသနာတော်ကြီးအတွက်ရှေးကနေမမဥဆောင်ပေးခဲ့တဲ့မေတော်ကြီးအချိန်တန်ပြီဆိုပေမဲ့ကျွန်ုပ်မှာတော့ဝမ်းနဲ့မဆုံးနှမျိုးမဆုံးပါဘူးဖေ။နှမျိုးမဆုံးပါဘူးဖေ။ဩမိတွေတော်ကြီးဆိုပေမဲ့မိခင်ရင်းနဲ့မချာဘုံကျေးဇူးတော်တွေနဲ့ပြည့်စုံလှတဲ့မေတော်ကြီးကြည်စမ်းပါအောင်မေတော်ကြီးရဲ့နောက်ဆုံးခရီးကဘုံတကူကြီးမှလာတဲ့နတ်တကြားတွေတောင်မနေနိုင်ကြပါလားမေတော်ကြီးရဲ့သူများတွေကဘလို့ပဲပြောတပည့်တော်ကတော့နှမျိုးလွမ်းစွလို့မဆုံးပါဘူးဖေ။နှမျိုးလို့မဆုံးပါဘူးဖေ။အဲ့ဒီလိုမျိုးပုထုဇဉ်ယဟန်သာရှိသေးတဲ့ညီတော်အာနန္ဒာရဲ့ငိုကြွေးတံကကျောင်းတော်ဝင်းထဲမှာစွတ်ပြန့်နေခဲ့ပါတယ်။အဲ့ဒီအခါမှာတော့မြတ်စွာဘုရားရှင်ကဝမ်းနဲ့တကြီးငိုကြွေးနေတဲ့ညီတော်အာနန္ဒာကိုจิตာအာနန္ဒာမငိုကြွေးလင်သင်္ခါရတရားတို့မြည်သည်ဖြစ်ပြီးလျင်ပျက်စီးခြင်းသဘောသာရှိပေ၏ဤသူမြ
မမြဲခြင်းတရားကိုမလွန်ဆန်နိုင်လို့တရားပြပြီးတော့နှစ်သိမ့်တော်မူခဲ့ပါတယ်ပြီးတဲ့နောက်မှာတော့မြတ်စွာဘုရားရှင်ကထလောအာနန္ဒာကျေးဇူးရှင်မိတွေတော်အတွက်ဇာဗနာကိုငါဘုရားကိုယ်တော်တိုင်ရှေ့ဆောင်၍ပြုလုပ်တော်မူမည်ဆိုပြီးတော့မိန့်ကြားတော်မူလိုက်ပါတယ်အဲဒီလိုနဲ့ပဲမိတွေတော်မဟာပဇာပတိဂေါတမီရဲ့ဇာဗနာအခမ်းအနားကြီးကသာသနာတမိုင်းမှာဘယ်တော့မှမမြင်ဘူးလောက်အောင်ကြီးကျယ်ခမ်းနားစွာနဲ့ကျင်းပခဲ့ကြပါတယ်နတ်တရားတွေကပြိဋိဘံပြုသွားကြတဲ့ထေရီမာကြီး900တပါးရဲ့ရုပ်ကလတ်တော်တွေကိုကျောင်းဆောင်တွေထဲကနေပြီးသူတို့ဖန်ဆင်းထားတဲ့ရွှေသားအတိပြီးတဲ့ခေါင်းတလားတော်တွေကိုထည့်သွင်းထားခဲ့ကြပါတယ်အဲဒီနောက်မိသင်းကြိုဖို့အတွက်သူတို့ဖန်ဆင်းထားတဲ့ဇနကုထင်းပုံတွေစီကိုလိုက်ပါပို့ဆောင်ကြတဲ့အေပိသက်တွေနဲ့အတူဇာပနာအခမ်းအနားနဲ့တကွတည်ဆောင်ကြပါတော့တယ်အဲဒီအခါမှာမြတ်စွာဘုရားရှင်ကိုတော်တိုင်ကဆွေတော်မျိုးတော်ယဟန်တော်တွေနဲ့အတူတန်ခါပိသက်အပေါင်းချမ်းရံပြီးတော့မိတွေတော်ဂေါတမီရဲ့ဇာပနာခီးကိုလိုက်ပါပို့ဆောင်ခဲ့ပါတယ်အဲဒီနောက်ဆုံးအချိန်ဖြစ်တဲ့ရွှေခေါင်းတလားတော်တွေကိုဇနကုထင်းပုံတွေစီကိုတင်ကြတဲ့အခါမှာတော့မြတ်စွာဘုရားရှင်ကိုယ်တိုင်ကမိတွေတော်ရဲ့ရုပ်ကလတ်တော်ကိုထမ်းတဲ့ညောင်ဆောင်ရဲ့ခြေရင်းတိုင်ကိုကင်တော်မူပြီးဇနကုထင်းပုံရှိရာစီကိုတော်တိုင်တင်ပေးခဲ့ပါတယ်အဲဒီနောက်မှာတော့လူနဲ့မြမမင်းကြီးမင်းသားအပေါင်းတို့ကလည်းမိမိတို့ရဲ့နောက်ဆုံးကာဝရကိုပြုဖို့အတွက်နေရာလက်မရှိအောင်စုယုံရောက်ရှိလာကြပြီးနတ်ပန်းတွေနတ်နာတွေနဲ့ပူဇော်ခဲ့ကြတာကြောင့်ကောင်းကင်တစ်ခုလုံးကမွေရနံတွေနဲ့ကြိုင်လိုင်လို့နေခဲ့ပါတော့တယ်အဲဒီနောက်မှာတော့ဒီမာကြီး900တပါးတို့ရဲ့ရုပ်ကလတ်တော်တွေကိုနတ်တို့ရဲ့တကိုးနဲ့အဂိဇာဗနာအဖြစ်မိသင်းကြိုလိုက်ပါတော့တယ်ဇနကုထင်းတွေနဲ့မိပူဇော်ပြီးသွားတဲ့အခါမှာတော့အတွေ့အသားတွေအကုန်လုံးကုန်စင်သွားခဲ့ပေမဲ့အယုဒတ်တော်တွေကတော့ပလဲလုံးတွေလိုမျိုးဖြူစင်ဝင်းမှုစွာနဲ့ပဲကျွမ်းကြံရစ်ခဲ့ပါတော့တယ်အဲဒီခါမှာမြတ်စွာဘုရားရှင်ကိုရမကြီးကအခြားဘဒုကိုမှဈေခိုင်းတော်မမူပဲဘိုးတော်တိုင်းတပိတ်တော်ကိုယူဆောင်၍မိတွေတော်ရဲ့ဓာတ်တော်တွေကိုလက်တော်ဖြင့်ကောက်ယူပြီးတပိတ်တော်တွေကိုထည့်တော်မူခဲ့ပါတယ်အဲဒီနောက်ထိုဓာတ်တော်တွေကိုပိဋကအားမြောက်ပြ၍လောကမှာမိမြပင်ဖုံးတကိုကြီးစေကမူအနိစ္စတရားကိုရှောင်လွှဲ၍မရနိုင်တဲ့အကြောင်းတရားဟောတော်မူခဲ့ပါတယ်ကဲဓမ္မမိတ်ဆွေများခင်ဗျာဒါကတော့သားတော်ပေါ်မှာထားရှိတဲ့မိခင်မေတ္တာဘုရားရှင်ပေါ်မှာထားရှိတဲ့အဆုံးမရှိတဲ့တရားသာသနာသမိုင်းမှာဘိက္ခုနီသာသနာတော်ကိုစတင်တည်ထောင်ခဲ့တဲ့မဆုံးမနစ်တဲ့ဇွဲလုံးလာတွေနဲ့အတူနောက်ဆုံးမှာတော့တန်တရားဝစ်ဆင်းရဲကနေပြီးလွတ်မြောက်သွားပြီးတော့ဘိနိဗ္ဗာန်ဆံဝင်သွားခဲ့တဲ့မြတ်စွာဘုရားရှင်ရဲ့မိတွေတော်မဟာပဇာပတိဂေါတမီထေရီမာကြီးရဲ့ဘဝဆက်ကြောင်းအပြည့်စုံကိုတင်ပြထားခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အတွက်ကတော့မိတွေတော်ကြီးရဲ့ဘဝကရာရာတိုင်းကစံထားအားကြစရာဖြစ်နေခဲ့ပါတယ်သူမရဲ့ကြီးမားလှတဲ့မေတ္တာတရားနဲ့စွန့်လွတ်အနစ်နာခံမှုတွေသာမရှိခဲ့ဘူးဆိုရင်ကျွန်တော်တို့ကိုယ်ကွယ်နေရတဲ့မြတ်စွာဘုရားရှင်ဆိုတာတော်မှဖြစ်ပေါ်လာနိုင်မှာမဟုတ်ပါဘူးဒါကြောင့်မိတွေတော်ကြီးရဲ့ဂုဏ်ကျေးဇူးကကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအားလုံးရဲ့အပေါ်မှာအတိုင်းအဆမရှိကြီးမားလှပါတယ်ခင်ဗျာကျွန်တော်ဒီအကြောင်းအရာတွေကိုတင်ဆက်ပေးဖို့အတွက်အဓိကအားဖြင့်ဗီဒကဒေါ်လာကျန်းကန်တွေအထကရာထီကအဖွင့်ချမ်းတွေမှာပါတဲ့အကြောင်းအရာတွေကိုအခြေခံပြီးကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေနားလည်လွယ်အောင်ကြီးညိုတရားပွားများအောင်လို့ကျွန်တော်ညံမိသလောက်ကြိုးစားတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုပြီးတော့ဓမ္မမိတ်ဆွေများအနေနဲ့ကြိုက်နှစ်သက်ကြမယ်ဆိုရင် like လေးလုပ်ပေးခဲ့ကြပါအောင်ခင်ဗျာပြီးွားရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့နောက်တင်မဲ့ဓမ္မဘုဟုတုတတွေကိုအားပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ